တရက်တရက်ကကျွန်တော်တို့အဲမြန်မာနိုင်ငံကြီးကဘာတွေဖြစ်နေတယ်လဲပေါ့နော်အဲ့ဒါလေးတွေကျွန်တော်တို့ဒါဟိုသိရမှာဖြစ်ပါတယ်အဲ့တော့ဒီနေ့မနေ့ကတည်းကကျွန်တော်တို့ဒါသတင်းကကြားနေရတာမနေ့ကတော့လည်းကျွန်တော်ပြောခဲ့တယ်မြန်မာနိုင်ငံတို့ပြည်သူလူထုကပြန်သိမ့်ပိုက်နိုင်တဲ့အနေအထားတစ်ခုရောက်နေတယ်ပြန်သိမ့်ပိုက်တဲ့အနေအထားကိုမကြေညာချင်မှာ NUG ကလည်းပြောထားတဲ့အချက်အလက်တစ်ခုရှိတယ်အဲ့ဒါဘာလဲဆိုလို့ရှိရင်မြန်မာနိုင်ငံရဲ့45ရာခိုင်နှုန်းပေါ့နော်ဒါရေပူရအပြည့်45ရာခိုင်နှုန်းတဝက်နီးပါးလောက်ကိုဒါကျွန်တော်တို့ပြန်ပြီးတော့မှပြည်သူလူထုကပြန်သိမ့်ပိုက်ထားနိုင်တယ်ဆိုတဲ့အနေအထားလေးကိုတခါတည်းဟိုပြောပြထားနိုင်တယ်ပေါ့နော်အဲ့တော့အဲ့လိုမျိုးဟာလေးတွေကိုတောက်လျှောက်တောက်လျှောက်ကျွန်တော်တို့ကပြောခဲ့တာပြောခဲ့တော့အရန်တိတတာကဒီအကြမ်းဖက်စစ်ကောင်စီရဲ့အတွင်းပိုင်းမှာဖောက်ထွက်မှုတွေလည်းခံရသလိုအပြင်ဘက်မှာလည်းအပြင်ဘက်မှာရှိနေတဲ့တိုင်းသားတွေဟာလည်းဒါအကြမ်းဖက်စစ်ကောင်စီကိုဝမ်းပြီးတော့မှဆော်တယ်ပေါ့အဲ့တော့အကြမ်းဖက်စစ်ကောင်စီကလည်းသူ့ရဲ့အုပ်ချုပ်ရေးပေါ့နော်သူ့ရဲ့လူတွေကိုလိန်ညာပြီးတော့မှနှစ်ပေါင်းများစွာအုပ်ချုပ်ထားတယ်ဆိုတဲ့ဟာကိုလည်းအကြမ်းဖက်စစ်ကောင်စီရဲ့လက်အောက်ကလူတွေအားလုံးကလည်းတဖြည်းဖြည်းနဲ့တိတာအဲ့တော့မြန်မာနိုင်ငံမှာအားနည်းချက်ကဒီအကြမ်းဖက်စစ်ကောင်စီရဲ့အားနည်းချက်ကတိုင်းသားဆက်ဆံရေးကိုသူတို့ခိုင်ခိုင်မာမာမတည်ဆောက်နိုင်ခဲ့ကြမတည်ဆောက်နိုင်ခဲ့ကြအဲ့မြန်မာနိုင်ငံမှာတိုင်းသားဆက်ဆံရေးကအင်မတန်ညံ့ပါတယ်အင်မတန်ညံ့တယ်ဆိုတာကမှကချင်နဲ့တိုင်းသားဆက်ဆံရေးကချင်ကရခရင်ချင်းဗမာမော်ရခိုင်ရှမ်းအားလုံးနဲ့ဆက်ဆံရေးတွေကိုဒါအကြမ်းဖက်စစ်ကောင်စီကအင်မတန်ညံ့တယ်အဲ့တော့ကိုပြည်တွင်ရေးပေါင်းသည်ဆက်ဆံရေးကိုအင်မတန်ညံ့ခဲ့တဲ့ဒီအကြမ်းဖက်စစ်ကောင်စီရဲ့အုပ်ချုပ်မှုနောက်ဒီအကြမ်းဖက်စစ်ကောင်စီရဲ့ဦးဆောင်မှုတွေကိုသူ့ရဲ့လက်အောက်မှာရှိနေတဲ့လူတွေကဖြည်းဖြည်းချင်းသဘောပေါက်လာတယ်ပေါ့နော်အဲ့တော့ပြည်သူကတော့သဘောပေါက်တာမြန်မာနိုင်ငံရေးအခြေအနေကိုပြည်သူကသဘောပေါက်တာညံ့တယ်အဲ့တော့သူတို့လူကြတော့သဘောပေါက်ဘူးอ่ะနည်းနည်းခတ်တယ်အဲ့ဒီခတ်တော့အဲ့ဒါကိုကျွန်တော်တို့ပြည်သူလူထုကပြန်ဆောင်ရတာပေါ့နော်ဒီຫນွေဦးတော်လိုင်းရေးမှာအကြမ်းဖက်စစ်ကောင်စီရဲ့လက်အောက်မှာရှိနေတဲ့လူတွေနားလည်ဖို့အတွက်ကိုကျွန်တော်ပြည်သူလူထုကပြန်ဆောင်ရတယ်အပြန်ဆောင်တော့အခုသူတို့အကြမ်းဖက်စစ်ကောင်စီရဲ့အောက်မှာရှိနေတဲ့လူတွေကတဖြည်းဖြည်းနဲ့သဘောပေါက်လာတယ်ပေါ့နော်သူတို့ကိုဥဆောင်တဲ့သူကမြန်မာနိုင်ငံမှာတိုင်းသားဆက်ဆံရေးပညာအာမြန်မာနိုင်ငံမှာတိုင်းသားဆက်ဆံရေးပညာအင်မတန်ညံ့ဖျင်းနေဆိုတဲ့အကြောင်းကိုဒါသူတို့တွေကလည်းတဖြည်းဖြည်းသိလာတယ်အသူတို့လူတွေကပဲသိလာပေါ့နော်အဲ့တော့အကြမ်းဖက်စစ်ကောင်စီတွေဘက်ကလူတွေကပေါ့နော်ဒီတကြံကာလကိုသူတို့ဂျင်းအနေနဲ့လည်းသူတို့ထည့်ခဲ့ကြတယ်တကြံကာလမှာလည်းသူတို့ပျော်ပါတဲ့ပုံစံတွေထည့်ခဲ့ကြတယ်ဒါပေမဲ့အဲ့ဒီတကြံကာလမှာအကြမ်းဖက်စစ်ကောင်စီတွေပျော်တာဒီသူတို့ကိုသူတို့ပြန်တတ်တာနဲ့အတူတူပဲအကြမ်းဖက်စစ်ကောင်စီစီစဉ်တဲ့တကြံကာလမှာမပျော်ရွှင်နိုင်တဲ့တပ်မိသားစုတွေအများကြီးရှိပါတယ်နော်မပျော်ရွှင်နိုင်တဲ့လူတွေဆိုတာကဘယ်လိုပြောမလဲစစ်ပွဲထဲမှာပါသွားတယ်ဗျာနော်ကိုယောက်ျားတိတ်သွားတယ်ကိုယောက်ျားတိတ်သွားတဲ့လူတွေဆိုလို့ရှိရင်သူတို့ရဲ့အမျိုးသားတွေတိတ်သွားတဲ့လူတွေဆိုလို့ရှိရင်အကြမ်းဖက်စစ်ကောင်စီကပြုလုပ်တဲ့အကြမ်းဖက်စစ်ကောင်စီကပြုလုပ်တဲ့ပေါ့နော်တကြံပွဲမှာပျော်ရွှင်နိုင်မလားစဉ်းစားကြည့်ကိုယောက်ျားတိတ်သွားတယ်အိမ်အဲကလေးတွေကဖခင်မဲကုန်တယ်နော်ဒါပေမဲ့ကလေးတွေကနေပြီးတော့မှအဖေခေါ်စရာမရှိတော့ကဲအဲ့လိုမျိုးတက်ထဲမှာရှိနေတဲ့မိသားစုတွေရဲ့အတိုင်းဝိုင်းတွေကဒူးနဲ့ဒေးအဲ့လိုအတိုင်းအဝိုင်းကြီးကပျော်နိုင်မယ်လို့ထင်သလားမပျော်နိုင်ဘူးမပျော်နိုင်ဘူးဒါကကျွန်တော်တို့ကဗာလဲဆိုလို့ရှိရင်မြင့်မြတ်တက်တာသုံးသက်တာပေါ့နော်အခုကစပီယောက်ပြောတာတောက်ကိုကျွန်တော်တို့ကသုံးသက်လာအဲ့တော့အကြမ်းဖက်စစ်ကောင်စီတွေကတကြံပွဲမှာပျော်ရွှင်ပြီးတော့မှအာသိတယ်မလားဒွန်းကြတာဒွန်းကြတာအာအဲ့လိုမျိုးအဲ့တော့သူတို့ကဒါဒွန်းနေတာရှည်တန်းမှာကြတော့တည်တဲ့သူတွေကအယောက်40နဲ့60ကပုံမှန်တည်နေတာပေါ့နော်ပုံမှန်တည်နေတဲ့အခါကျတော့အဲ့ဒါကဗာလဲဆိုလို့ရှိရင်တရက်ဘာနဲ့တူသွားလဲဆိုလို့ရှင်အကြမ်းဖက်စစ်ကောင်စီရဲ့အတွင်းလှိုင်ကောင်းကြီးပောက်ကွဲတာနဲ့အတူတူပဲ။အော်ငါတို့မှာတော့ရှည်တန်းမှာအသက်တွေပေးလိုက်ရတာငါတို့မှာတော့ရှည်တန်းမှာတခါတည်းကိုနော်ဟိုသမင်းဟင်းအငတ်ခံပြီးတော့ငါတို့မှာစစ်တွေတက်လိုက်ရတာ။ဒါပေမဲ့သူတို့မှာတော့တကြံပွဲကြီးမှာပျော်လို့ပါလို့နောက်တော့မှတက်ထဲမှာရှိနေတဲ့မိသားစုတွေတော်တော်များများလဲ။ဟာငါတို့ကတော့ကြည်ပါအောင်ငါရဲ့ယောက်ျားတွေကအဲ့ယောက်ျားအသက်ပေးလိုက်ရတာသူတို့ကတော့တနာပါတယ်ဆိုတော့စကလုံးတော့အပိစကားတော့မှလာမပြောဘူးတကြံပွဲကြီးကိုပျော်ရွှင်နိုင်နေကြတာအဲ့တော့သူတို့လူအချင်းချင်းရဲ့ယုံကြည်မှုတွေကလည်းသူတို့မှပျောက်ဆုံးကုန်တယ်ဒါအပွင့်အစင်ကုန်ပြောတာလူသားဆန်နေဆိုတဲ့အခါမှာပြည်သူလူထုပေါ်မှာတရင်ကိုသူတို့လူသားဆန်တဲ့စိတ်ကပျောက်ဆုံးရုံနဲ့မကဘူးသူတို့ရဲ့လက်အောက်မှာရှိနေတဲ့လက်အောက်ငယ်သားတွေအပေါ်မှာလူသားဆန်မှုစိတ်ပါဒါပျောက်ဆုံးသွားတယ်ဆိုတာကိုဒီတကြံပွဲကြီးမှာသူတို့လက်အောက်မှာရှိနေတဲ့လူတွေအားလုံးကအကြမ်းဖက်စစ်ကောင်စီရဲ့ကိုချင်းတရားနဲ့တိုက်ခါတရားကိုပြင်းပြင်းမြင်လာရတယ်။နော်
ပြီးပြီးပြီးမြင်လာရတဲ့အခါကျတော့သွားပြီတို့အတွင်းထဲလူတွေအားလုံးကလည်းလုံးဝကိုဒီအကြမ်းဆက်ကောင်စီနဲ့ပတ်သက်ပြီးယုံကြည်မှုကိုးစားမှုကပျောက်ပြဲသွားပြီပျောက်ပြဲသွားပြီဆိုဘလို့မှတိဆောက်လို့မရတော့ဘလို့မှတိဆောက်လို့မရတဲ့အပြင်သူတို့ပြီးဘက်ကဘလို့မှတဲလို့မရတော့အဲ့တော့သူတို့အတွင်းပိုင်းမှာရှိနေတဲ့လူတွေအားလုံးရဲ့ယုံကြည်မှုတွေကအကြမ်းဆက်ကောင်စီပေါ်မှာရောက်ရောက်ကြပါတယ်နောက်ပြီး
ီအကြမ်းဖက်စစ်ကောင်စီကမြန်မာနိုင်ငံမှာသူတို့ကဖန်လဲဆိုလို့ရှိရင်တမနာတော့သူတို့လှုပ်ချင်ကြတယ်ပေါ့နော်။ဒါတော့သူတို့ဒီဝင်ကြီးတွေပါတယ်တော့သူတို့လှုပ်ချင်ကြတယ်။ဒါပေမဲ့သူတို့ရဲ့အားနေချက်ကကချင်နဲ့လည်းဆက်ဆံရေးမတက်ဘူး။ကချင်၊ကယားကရင်ချင်းဗမာမော်ဒကန်ရှင်နောက်ဆုံးဗမာလူမျိုးနဲ့တောင်မှမတက်ဘူး။ဒီအကြမ်းဖက်စစ်ကောင်စီရဲ့ character ကိုကျွန်တော်ပြောပြနော်။ဗမာလူမျိုးနဲ့တောင်မတက်ဘူး။မြန်မာနိုင်ငံမှာရှိနေတဲ့တိုင်းရင်းသားတွေအားလုံးနဲ့မတက်ဘူး။မြန်မာနိုင်ငံမှာရှိနေတဲ့တိုင်းသားလူမျိုးအားလုံးနဲ့သူကပါလေမတဲ့တဲ့အနေထားတစ်ခုကိုသူကသွားနေတာအဲ့လိုမျိုးဖြစ်နေအဲ့တော့ဒီအကြမ်းမဆစ်ကောင်စီကနိုင်ဖို့ကအလားအလာလုံးဝမရှိပါဘူးဆိုတဲ့အကြောင်းတစ်ချက်ပြောပြခြင်းတယ်နောက်တစ်ခုကအခုအကြမ်းမဆစ်ကောင်စီတွေအများကြီးကြဆုံးတယ်အကြမ်းမဆစ်ကောင်စီတွေအများကြီးပါလေကြဆုံးတယ်မနဲ့ကလေးကကျွန်တော်တို့သိရတာဖြစ်ပါလေအဲ့ဒီသတင်းကြီးကမနေ့ကတော့ဒီမကွေးပါဆိုလို့ရှိရင်လည်းအချမ်းမစစ်ကောင်စီတွေဒါအများကြီးဒါတချို့ကတော့တည်တယ်တချို့ကတော့ဒါအရှင်လက်လက်ကိုဖမ်းမိရဆိုတဲ့တရင်တွေတောက်လျှောက်တက်လာတယ်။နော်အဲ့လိုမျိုးပဲနောက်ပြမဒီကျွန်တော်တို့ဒီကြားပြည်နယ်ဘက်မှလည်းအချမ်းမစစ်ကောင်စီတွေအများကြီးစော့ဘလော့တော့တီးခါရတယ်ဆိုတော့ဒါကျွန်တော်တို့တွေ့ရသလိုနောက်ပြမ KNU တက်မှ6နေမီမှလည်းအချမ်းမစစ်ကောင်စီတွေတော်တော်များများဒီအကြအဆုံများတယ်ဆိုတော့ဒါကျွန်တော်တို့တွေ့ရတယ်။နောက်ဆုံးတော့အကြမ်းမဆစ်ကောင်စီရဲ့အနေထားဘာလို့ဖြစ်သွားလဲဆိုလို့ရှိရင်ဟောသူ့ကိုသူသူစိတ်မလုံခြုံမှုနဲ့စိတ်ဖိစီးမှုဝေဒနာကိုခံစားနေရတဲ့အသွင်ပြင်ရောက်နေတယ်ဆိုတာဒါကျွန်တော်တို့ပြည်သူလူထုကသွားတွေ့ရတယ်။အဲ့တော့ပြည်သူလူထုကဒီချိန်မှာမြန်မာနိုင်ငံအရေးကိုတွေးအေးအေးနဲ့ဦးဆောင်နေတွေးအေးအေးနဲ့စကားပြောတတ်တယ်တွေးအေးအေးနဲ့ကျွန်တော်တို့ပြည်သူလူထုကထောက်ပံ့ရေးတွေလုပ်သွားတယ်တွေးအေးအေးနဲ့ပဲအရာရာအားလုံးကိုအပြည်သူကလည်းသဘောပေါက်နေပါပြီဒီအချိန်မှာတို့ပြည်သူမှမြန်မာနိုင်ငံကိုမှဦးဆောင်လို့ချင်းဘယ်သူဦးဆောင်မှာလဲအဲ့တော့ပြည်သူကလည်းကုကုကုအခြေအနေတွေကိုသဘောပေါက်ပြီးတော့မှမြန်မာနိုင်ငံကိုတွေးအေးအေးနဲ့ဦးဆောင်တက်သွားတယ်အဲ့မှာကျွန်တော်ကလေအမေစုပြောခဲ့တဲ့စကားတစ်ခုကိုကျွန်တော်ကပြန်သတိရတဲ့အရာတစ်ချက်ရှိတယ်ကျမအာဏာရခြင်းတယ်โอเคကျမအာဏာရခြင်းတယ်တဲ့အဲ့ဒီအာဏာဘာဖြစ်လို့ရခြင်းတယ်လဲဆိုလို့ရှိရင်အဲ့ကျမရတဲ့အာဏာကိုပြည်သူလူထုကိုပေးမှာအခုတကယ်ပဲပြည်သူလူထုကိုပေးထားတာလေပြည်သူလူထုပေးထားတယ်ဆိုတဲ့ခါကျတော့အာဏာကအကြမ်းဖက်စစ်ကောင်စီမှာရှိသလားပြည်သူလူထုရှိမှာရှိလားကဲအကြမ်းဖက်စစ်ကောင်စီမှာအာဏာရှိတယ်ဆိုလို့ချင်းမြန်မာနိုင်ငံမှာအကြမ်းဖက်စစ်ကောင်စီကသူကဘူးဖြစ်ပြီပေါ့မြန်မာနိုင်ငံရဲ့အခြေအနေတွေအားလုံးကအခုဆိုလို့ချင်းတည်ငြိမ်နေပြီပေါ့ဒါပေမဲ့ဘာဖြစ်လို့မြန်မာနိုင်ငံရဲ့အခြေအနေကမတည်ငြိမ်သေးတာလဲဘာဖြစ်လို့မြန်မာနိုင်ငံရဲ့အခြေအနေကမတည်ငြိမ်သေးပဲနဲ့ဘာဖြစ်လို့ဒီလိုမျိုးကြက်တွေထားနေရတာလဲအဲ့တော့မြန်မာနိုင်ငံရဲ့လက်ရှိအခြေအနေမှာကပြည်သူလူထုရဲ့လက်ထဲမှာပဲအာဏာရှိတာ။နောက်ပြီးတော့မှ NLD ကအုပ်ချုပ်ခဲ့တဲ့9နှစ်တာကာလတုန်းမှာပြည်သူနဲ့အတူပြည်သူနဲ့အတူပြည်သူနဲ့အတူပဲပြောခဲ့တာ။ဘာကြောင့်ပြည်သူနဲ့အတူပြောခဲ့ရလဲဆိုလို့ရှိရင်အကြမ်းမဆစ်ကောင်စီတည်တစ္ဆာဖောက်မယ်ဆိုတာကိုကြိုသိမယ်။သူကဟိုးအရင်ကတည်းက88တုန်းကလည်းတစ္ဆာဖောက်တယ်။ရှူဝါယုံတော်လန်ရင်တုန်းကလည်းတစ္ဆာဖောက်ခဲ့တယ်ဆိုတော့လေအဲ့ဒါနဲ့တခါတည်း NLD ကစာဗရမနိုင်ငံကြီးလမ်းကြောင်းပွင့်ခဲ့တဲ့အချိန်မှာတခါလေပြည်သူနဲ့အတူဆိုတဲ့ဟာကိုတခါလေပြောပြီးတော့မှပြည်သူလူထုကိုအာဏာတခါလေထည့်ပေးလိုက်တယ်။အာဏာထည့်ပေးလိုက်တဲ့အခါမှာအာဏာကြီးပဲထည့်ပေးလိုက်တာမဟုတ်ပြည်သူလူထုကိုမြန်မာနိုင်ငံရဲ့အုပ်ချုပ်ရေးနည်းပညာတွေအကုန်သင်ပေးလိုက်တယ်။တိုင်းဒါဆက်ဆံရေးနည်းပညာတွေအကုန်လုံးသင်ပေးလိုက်တယ်။နောက်မြန်မာနိုင်ငံမှာဝင်ကြီးဌာနတွေအလုပ်လုပ်တဲ့လုပ်ပုံကံမှုစနစ်တွေအားလုံးပြည်သူလူထုကိုသင်ပေးလိုက်တယ်။အဲဒါကြောင့် NLD လက်ထက်မှာဝင်ကြီးဌာနတွေက page တွေပေါ်လာတယ်။အဲ online တိုင်းမှာပေါ့နော်အဲ့ဒီလက်ထက်မှာအကုန်လုံးကဒီဝင်းကြီးဌာနတွေအားလုံးက page တွေပေါ်လာတဲ့ခါကျတော့အဲ့ဒီ page တွေကနေပြီးတော့မှကိုယ့်ရဲ့မျိုးကိုယ့်ရဲ့ရွာကိုယ့်ရဲ့တိုင်းရဲ့အုပ်ချုပ်ပေါ်အုပ်ချုပ်နီးစနစ်တွေအားလုံးကိုပွင့်လင်းမြင်သာမှုရှိစွာပေါ့နော်ပြည်သူလူထုချားပြတဲ့ခါကျတော့ပြည်သူလူထုကသိတယ်အာမကွေးရဆိုလို့ရှိရင်ကိုယ့်ရဲ့မကွေးမျိုးကဘယ်လိုမျိုးအုပ်ချုပ်စီမံမှုတွေရှိနေတာလဲဘယ်သူတွေပါဝင်တာလဲဆိုတော့ပြည်သူလူထုကအကုန်လုံးသိတယ်အဲ့အဲ့လိုမျိုးပေါ့ဘာဖြစ်လို့သိရလဲဆိုတဲ့ခါကျတော့ပြည်သူကိုပဲပေးမှဒီအာဏာတွေကပြည်သူလူထုရဲ့လက်ထက်ကိုပဲရောက်မှသားလေအာဒီယာဒီစိတ်ချရမယ်ဆိုတာကိုအစိုးရကြီးကကြိုသိတယ်အဲ့တော့တောက်လျှောက် NLD ရဲ့9နှစ်တာကာလလုံးမှာပြည်သူလူထုကိုအာဏာလွှဲဖို့ရည်ရွယ်လုပ်သွားတာ
အဲ့တော့နိုင်ငံရေးဖွဲ့ဖဲတွေကိုပြန်လည်မယ်ဆိုလို့ရှိရင် NLD အုပ်ချုပ်တဲ့9နှစ်တာကာလတော့ပါလေပြည်သူလူထုကိုလက်လွဲဖို့တော့ကိုပဲတခါလည်းသင်ပေးတာအဲ့တော့ပြည်နယ်နဲ့တိုင်းဆက်လက်ခုမှာဒီကျွန်တော်တို့ဒီဝန်ကြီးတွေရှိတယ်အဲ့ဒီဝန်ကြီးတွေကိုလည်းအကြမ်းစစ်ကောင်စီတီးပြန်ဖမ်းမယ်အချုပ်တဲထဲမယ်ထောင်ထဲထဲမယ်ဆိုတာကြိုသိပြီးသားဒီအကြမ်းစစ်ကောင်စီရဲ့လုတ်ပြိုးလုတ်ဆင်နေကလင်နာကြတွေကိုသိပြီးသားအဲ့တော့လုံးဝဒီအကြမ်းစစ်ကောင်စီတီးဖြိုခွဲလို့မရနိုင်တဲ့အချက်ကပါလဲဆိုလို့ရှိရင်ဒီပြည်သူလူထုကိုနိုင်ငံရေးအသိပညာတွေကိုသင်ပေးပြီးတော့မှလက်လွဲလိုက်တာအဲ့တော့အကြမ်းစစ်ကောင်စီကဒီ NLD လက်ထက်မှာတချို့တွေကိုအမေစုရဲ့ဘီနာမှာအများကြီးထည့်ပါတယ်တချို့တွေကိုအမေစုရဲ့ဘီနာမှာအများကြီးထည့်တယ်နောက်ပြီးတော့မှအမေစုရဲ့တတ်တော်ဆောင်တည်တယ်နော်အမေစုရဲ့တတ်တော်ဆောင်ဘယ်သူလဲမတ်ချယ်ရီထက်အဲ့တော့မတ်ချယ်ရီထက်ထက်ရဲ့ဘီနာမှာလည်းဒီတချို့တွေလိုက်ပါတယ်နော်အဲ့ဒါတွေကမပြောချင်ဘူးအဲ့တော့အများကြီးပဲဒါပေမဲ့အဲ့လိုမျိုး NLD ဂျားရီဒေကာတွေမဲ့ပြည်သူလူထုကိုပြုစုပြောထောင်းတယ်အဲ့တော့ NLD ရဲ့9နှစ်တာတတန်းတလျှောက်ကပြည်သူလူထုကိုအဓိကပြောထောင်းမှာမှာမြန်မာနိုင်ငံရဲ့တိုင်းနယ်ပြည်နယ်14ခုလုံးကိုဘယ်လိုမျိုးအုပ်ချုပ်ရမလဲဘယ်လိုမျိုးစီမံရမလဲဘယ်လိုဥစားရမလဲနှရောမှာမြေယာမြေကိစ္စဆိုလို့ရှိရင်ဘယ်လိုလုပ်ရမလဲဆိုတဲ့ဟာတွေကိုတစ်ခါတည်းတစ်ခါတည်းအားလုံးကိုဒါသင်ပေးပြီးတော့မှလက်လွဲပလိုက်တယ်အဲဘာဖြစ်လဲဆိုတော့ဟိုအကြမ်းစစ်ကောင်စီရဲ့တိဆောက်ဖောက်မှုကလာမှာဆိုတာသိတယ်လေတိဆောက်ဖောက်မှုကလာမှာဆိုတာသိတဲ့အတွက်ကြောင့်တခါတယ်ပြည်သူလူထုကိုပေးလိုက်တယ်အဲ့တော့အခုကျွန်တော်တို့ຫນွေဦးတွန်လိုင်းကြီးကတနှစ်ကြော်လာပြီတနှစ်လည်းကြော်လာပြီကြော်လာတဲ့တနှစ်တာကာလကိုကျွန်တော်တို့ကသုံးသက်ကြည့်လိုက်တဲ့အခါကျတော့အချမ်းမစစ်ကောင်စီအာဏာရနေရလားပြည်သူလူထုအာဏာရလာလားအဲ့တစ်ချက်ကိုကျွန်တော်တို့ပြန်စဉ်းစားကြည့်လိုက်ရင်အချမ်းမစစ်ကောင်စီအာဏာမရဘူးဘယ်သူကရလာလဲဆိုပြည်သူလူထုကရအဲ့တော့ပြည်သူလူထုကရပြီးတော့မှပြည်သူလူထုကဥစ္စာပြည်သူလူထုကဥဆောင်တယ်။အဲ့တော့ထောက်ပံ့ရေးဆိုလို့ရှိရင်လည်းပြည်သူလူထုပဲလုပ်တယ်။နော်။အဲ့တော့နိုင်ငံတကာဆက်ဆံရေးဆိုလို့ရှိရင်လည်းပြည်သူလူထုပဲလုပ်တယ်။အာဆီယံဆိုလို့ရှိရင်လည်းပြည်သူလူထုပဲလုပ်တယ်။အဲ့တော့အမေစုကဒီပြည်သူလူထုကိုတာဝန်လွှဲပြောင်းပေးဖို့အတွက်ကိုနော်။တာဝန်လွှဲပြောင်းပေးဖို့အတွက်ကိုအတန်တိုးလို့ရှိရင်လည်းငချက်လေးနဲ့နားထောင်လိုက်နော်။အတန်တိုးလို့ရှိရင်ဗာလဲငချက်လေးနဲ့အတန်တို့လို့ရှိရင်ငချက်လေးနဲ့နားထောင်လိုက်เนาะဘာကြောင့်လဲဆိုပြောနေတဲ့ flow တွေပေါ့เนาะဒီလမ်းကြောင်းတွေကကြောင်ထွက်သွားမှကြောက်လို့အဲ့တော့ပြောနေတဲ့အခါမှာကျွန်တော်တို့ကစိတ်ညစ်ပြီးတော့ပြောရတာပေါ့เนาะစိတ်ညစ်ပြီးပြောတဲ့အခါကျတော့အဲဒီအတန်တို့တဲ့ဟာလေးတွေ comment လေးတွေကိုကျွန်တော်တို့ကအာယုံသွားရောက်လိုက်လို့ရှိရင်အာယုံသွားရောက်လိုက်လို့ရှိရင်ကျွန်တော်တို့တွေကဘာတွေဖြစ်ကုန်မလဲဆိုလို့ရှိရင်လမ်းကြောင်းချော်အောင်မှဆိုလို့အဲ့တော့ပြောတဲ့အခါမှာသူ့ရဲ့ flow တိုင်းကိုညှို့ပြီးပြောနေတာဖြစ်တဲ့အတွက်ကြောင့်အဲ့တော့ comment တွေမှာတကယ်ကြီးအတန်တိုးခဲ့သည်ရှိတော့ဘာလို့မလဲဆိုလို့ရှိရင်ညက်လေးနဲ့ကိုယ်ကနေကိုယ်အလိုက်တိတိလေးတက်ပြီးတော့နားထောင်လိုက်နော်ဟုတ်ပြီလားโอเคအဲ့ဒါနဲ့ပေါ့နော်အဲဆွနာစကားကိုကျွန်တော်တို့ကပြန်ပြီးတော့မှဆက်ရမယ်ဆိုလို့ရှိရင်ဖြည်းဖြည်းချင်းဖြည်းဖြည်းချင်းဖြည်းဖြည်းချင်းပြည်သူလူထုကအာဏာရှိနေတယ်ဆိုတော့ပြည်သူလူထုကိုယ်တိုင်သဘောပေါက်လာအစမှပြည်သူလူထုကဟာအကြမ်းစစ်ကောင်စီကအာဏာလုသွားတာအကြမ်းစစ်ကောင်စီကငါတို့အာဏာကိုလုသွားတာပြည်သူအာဏာအဲ့လိုမျိုးအတွေ့ရအဲ့ဒီအစမှဝင်နေတာပေါ့နောက်ကျတော့အခုတဖြည်းဖြည်းနဲ့အကြမ်းစစ်ကောင်စီအာဏာတော်မရဘူးဘယ်သူကအာဏာရနေရလဲဆိုတော့ချက်ပြည်သူကပဲအာဏာရှိနေတာကိုတွေ့ရတယ်ဒါတော့မှတော့အကြမ်းစစ်ကောင်စီကပြည်သူလူထုကိုအမျိုးမျိုးနှိပ်စက်ခဲ့တာနော်ညှဉ်းပန်းခဲ့တာနော်ပပဆက်ဆက်လုပ်ခဲ့တာနော်အဲ့လိုမျိုးအဲ့တော့ပပဆက်ဆက်ပြည်သူလူထုကိုဒီလောက်တိညှဉ်းပန်းနှိပ်စက်ပြီးတော့မှဒီလောက်တိဖိတာတော့မှအကြမ်းစစ်ကောင်စီသူဒီသူ့ရဲ့စကားတခွန်းကမြန်မာနိုင်ငံမှာဘယ်သူမှအလိမ်မထားဘူးတိုင်းနဲ့ပြည်နဲ့14ခုလုံးအကြမ်းစစ်ကောင်စီပြောစကားကိုတမူထားတဲ့တိုင်းနဲ့ပြည်နဲ့14ခုလုံးမရှိဘူးမရှိဘူးလောက်ရမရှိဘူးเนาะမရှိဘူးအဲ့လိုမျိုးအဲ့တော့ဟိုတိုင်းနဲ့ပြည်နဲ့14ခုလုံးကအကြမ်းစစ်ကောင်စီရဲ့စကားကိုတမူထားပါတယ်အကြမ်းစစ်ကောင်စီရဲ့စကားကိုလိုက်နာပါတယ်ဆိုတော့တိုင်းနဲ့ပြည်နဲ့14ခုရှိလားတည်မလားအဲ့တော့အကြမ်းစစ်ကောင်စီမင်းအောင်လှိုင်လည်းသူ့ကိုသူသိတယ်ငါသည်အရက်ဝတ်ကိုငါလဲလိုက်လို့ရှိရင်နိုင်ငံကြီးလောကတွေကိုတိုးလို့မလွယ်တော့အဲ့တော့ငါသည်တမိုင်းတစ်ချောင်းငါသည်တမရလီတော့တက်လို့ချင်သေးတယ်တမရတက်လို့ချင်တယ်ဆိုတာကလွယ်လွယ်လေးနဲ့တက်လို့လို့မရဘူးလीနော်တမရတက်လို့ချင်တယ်ဆိုတာကကိုယ့်ရဲ့ဘုန်းကံနဲ့ပါမအိုကိုယ့်ရဲ့ပါရမီကံမွေးရပါပါရမီကံနဲ့ပါမအိုပြီးတော့ဒီလိုတမရတွေဖြစ်လာတာတွေဝင်ကြီးတွေဖြစ်လာတာတွေဆိုတာကဟိုဘယ်လိုပြောမလဲကိုယ့်ရဲ့ဘုန်းကံလည်းမရှိဘူးအဲ့တော့တမရဖြစ်ဖို့အတွက်ကလည်းသူ့မှာအရေးချင်းလည်းမရှိဘူး
เนาะเออเอามาจันโอ้ยไลฟ์เอามาแมชชีนี่ลาขอจ่าเลยบ่เนาะบาพี่โลเสียเลลูขอราโลตีได้ตูญาโลพาโรญาโลเอามาตรุลาพี่กลัมมันทูได้ตูนี่สิบาเฮ้ยคะน้าโลจันโอ้ยกินไม่ซะดิมาปริตัตอยากปอง2000จ่อเลยคะน้าโลเอามาคะน้าโลไปลาพี่รอคอมเมนต์มีอ่ะเออคะน้าโลคะน้าโลต่อนี่แหละตัดนี่แหละสรุษิคะน้าไลฟ์ตัวล้นเลยหอบปีล่ะเออซูซานวินสรแล้วอกคะน้าไลฟ์ตัวล้นคะน้าไลฟ์มาบะเนยวินลาตะเลยคะน้าเปียวสกาบะเนยน้าท่องมาเลยจันโอ้ยจี้อ่ะခမရတတိအင်မတန်ရှိနေတယ်ဆိုလို့ရှိရင်ခမရလာပြီးဒီထဲမှာ challenge လာခေါ်နေတယ်ဆိုလို့ရှိရင်ခမရလိုက်သွားလဲခမရအခုချက်ချက်လွှင့်လိုက်ခမရလိုက်လွှင့်လိုက်လို့ရှိရင်ခမရလိုက်ကိုဘယ်နှယောက်ဝင်ကြည့်မလဲဆိုတော့ကျွန်တော်စောင့်ကြည့်လိုက်ကြားလားခမရလိုက်ဘယ်နှယောက်လွှင့်လွှင့်ခမရလိုက်လွှင့်တော့ဘယ်နှယောက်ဝင်ကြည့်မလဲဆိုတော့ကျွန်တော်တို့ကြည့်အောင်ခမရတတိရှိတယ်ဆိုလို့ရှိရင်ပြောတာပါဟုတ်ပြီလားအဲ့တော့အယောက်ပေါင်းပြိတ္တပေါင်း2000ကျားထဲမှာခမရဝင်ဦးနေတယ်ဆိုရဲကတော့ခင်ဗျာကျွန်တော်တို့မနာလို့လို့ဝင်ဦးတာကျွန်တော်တို့မနာလို့လို့ကျွန်တော်တို့ကိုဝင်တူနေလို့ခင်ဗျာတတိရှိလို့ရှိရင်ခင်ဗျာလိုက်သွားလွန့်ခင်ဗျာမှလည်းဖုန်းရှိတာပဲခင်ဗျာမှလည်းခင်ဗျာရဲ့ Facebook account ရှိတာပဲခင်ဗျာမှလည်းပြောပိုင်권ရှိတယ်လေဘာဖြစ်လို့ကိုယ့်ရဲ့ပြောပိုင်권ကြတော့ကိုယ်ဒီအတုံးမချပဲနဲ့သူများရဲ့ live ထဲမှာမနာလို့ဝင်တူစိတ်တည်နေခင်ဗျာလာပြီး comment မှတ်နေရတယ်ရှင်းသားမအောင်အဲ့တော့တတိရှိလို့ရှိရင်ခင်ဗျာလိုက်သွားလွန့်ဘယ်နှယောက်ဝင်ကြည့်တယ်လဲဆိုတော့ကျွန်တော်တို့ကြည့်လိုက်ခင်ဗျား live ကိုဘယ်နှယောက်ဝင်ကြည့်လဲခင်ဗျားရဲ့ပြောစကားတွေကိုဘယ်နှယောက်ဝင်ကြည့်တယ်လဲဆိုတော့ကျွန်တော်တို့ဝင်ကြည့်လိုက်အောင်ဟုတ်ပြီလား okay နော်အဲ့တော့ဒါအစဲတစ်လုံးမှမပါသေးဘူးခင်ဗျားတတိရှိရင်ခင်ဗျား live တော့လွှင့်နော် live တော့လွှင့်အဲ့တော့စိုးဆက်ဝင်ဆိုတဲ့ account ပိုင်းရှင် live တော့လွှင့်ခင်ဗျား live ကိုပြည်သူလူထုဘယ်နှယောက်ဝင်နာထောင်လဲဆိုတော့ကျွန်တော်တို့ကြည့်မယ်အပြည့်သူလူလူဘယ်နှယောက်ကခင်ဗျား live ကိုဝင်ပြီးတော့မှစိတ်ဝင်စားလဲဆိုတဲ့ဟာကိုကြည့်ရအောင်နော်အဲ့ဒါလေးအချက်လေးပဲအဲ့တော့ခင်ဗျားမှလည်းပါးစပ်ပေါက်ပါတယ်ခင်ဗျားမှလည်းမျက်လုံးပါတယ်ခင်ဗျားလည်းပြောပိုင်권ရှိတာပဲစူးစမ်းဝင်ဆိုတဲ့ compassion ခင်ဗျားဘာဖြစ်လို့မပြောတာလဲခင်ဗျားကိုခင်ဗျားယုံကြည်မှုနည်းလို့မပြောတာပေါ့ခင်ဗျားတို့အကြမ်းမဲ့စိတ်ကောင်းစီအတိုင်းဝိုင်းတွေကယုံကြည်မှုမရှိတော့ဘူးကိုယုံကြည်မှုပြိုလဲသွားပြီကိုယုံကြည်မှုပြိုလဲပြီးတော့မှသူများပြောတဲ့ live out ဒီမှာ live ဆဲတယ် live all တယ် live ကလန်တိုက်တယ်ခင်ဗျားတို့ကိုခင်ဗျားတို့ယုံကြည်မှုရှိတော့လေခင်ဗျားတို့ကိုခင်ဗျားတို့ယုံကြည်တဲ့စိတ်တွေကလည်းပြိုလဲကုန်ပြီလေပြိုလဲကုန်ပြီဆိုတဲ့အခါကျတော့ခင်ဗျားတို့ကသူများရဲ့ live out မှာ live ပြီးတော့မှ comment တွေ live မှန်ပြီးတော့မှမနာလို့ဝန်တိုစိတ်တွေခင်ဗျားတို့တွေကဖြစ်နေကြတာเนาะအဲ့တော့ခင်ဗျားတတိရှိလို့ရှိရင်စူးစမ်းဝင်ဆိုတဲ့ account ပါရှင်ခင်ဗျားသွားပြီးတော့မှโอ้ไลฟ์ตัวล้นจ้ะขะมยารู้อาจารย์มาสึกกองสีอตางวายนี่ดีเด้มาจนเอไลฟ์เด้มาคอมเมนต์วินมันนี่ได้สึกกองสีอตางวายนี่ก็ตรุกูตรุยุ่งจีมุไม่ရှိโลคอมเมนต์ละมันจ้ะตรุกูตรุยุ่งจีมุไม่ရှိโลตรุกูตรุยุ่งจีมุอาเนล้นโลตรุไลฟ์ล้นโลရှင်เนี่ยบะเนี่ยวมาวินจีมามาหอบปูเด้ตรุไลฟ์ล้นโลရှင်ခဏရောက်မှဝင်ကြည့်မှာပေါ့အဲ့တော့နေတိမြန်မာ live လွှင့်လို့ရှင်ဝင်ကြည့်ကြတယ်လေဝင်ကြည့်တဲ့အတွက်ကြောင့်သူတို့ comment လေးတွေအဲ့ဒီအောက်မှာလာပြီးမှန်အဲ့တော့မင်းတို့အစင်ကငါတို့ရဲ့အောက်မှာပဲရှိတယ်ငါတို့ရဲ့အထက်မှာမရှိဘူးဟုတ်ပြီလားငါတို့ရဲ့အောက်မှာပဲရှိတယ်เนาะငါတို့ရဲ့အောက်ထက်မှာပဲရှိတယ်မင်းတို့ရဲ့အစင်ကငါတို့အစင်ထက်ကိုနှိမ့်ကိုနှိမ့်ဟုတ်ပြီလားမင်းတို့တတိရှိလို့ရှင်မင်းတို့ live သွားလွန့်ကိုယ့်ရဲ့ personal page တွေဖွင့် personal account အနေနဲ့လုပ်မင်းတို့မှလည်းပါဇက်ပါတယ်မင်းတို့မှလည်းမျက်လုံးပါတယ်မင်းတို့မှလည်းဟိုပါဇက်ပေါက်ကြီးပါတာပဲပါလွင့်ကြလေသွားပြောကြလေဘာဖြစ်လို့မင်းတို့အဲ့လိုမျိုးမပြောရဲကြတာလဲမလုပ်ရဲကြတာမင်းတို့ကိုမင်းတို့ယုံကြည်မှုမရှိဘူးလေအကြမ်းမဲ့စိတ်ကောင်စီကအကြအဲ့ဒါကြောင့်ပြောတယ်မင်းတို့ငါ့ကိုလာပြီးတော့ပဲပြောရဲပဲပြောရဲတာငါ့ကိုလာပြီးတော့ပဲအော်ရဲပဲအော်ရဲတာဒါပေမဲ့မင်းတို့မှာကိုယုံကြည်မှုမရှိကြယုံကြည်မှုမရှိလို့ငါရဲ့ live အောက်မှာမင်းတို့ကလာပြီးတော့မှ comment လေးတွေမှန်ပြီးတော့မှနည်းနည်းပါးပါးပေါ့နော်ဟောက်စားလေးတွေလာလှုပ်တာအမှန်တိုင်းပြောပြမယ်မင်းတို့ဟောက်စားလုပ်တဲ့ခေတ်ကကောင်းပါပြီမင်းတို့အတတ်နဲ့ရင်ပြီးတော့ကြာဆုံးတဲ့ခေတ်ကရောက်သွားပြီအဲ့တော့မကွေးမှဖြစ်ပြောသွားတဲ့ကိစ္စမင်းတို့မသိဘူးလားမင်းတို့အကြမ်းမဆစ်ကောင်စီအဖွဲ့တွေမသိဘူးလားမကွေးမှမင်းတို့ရဲကင်းစခန်းကြီးတိမ့်ပိုက်ခံရတယ်တိမ့်ပိုက်ခံရတဲ့ခါမှာပပတ်ဆက်ဆက်ကိုတိမ့်ပိုက်ခံရပြီးတော့မှအရှင်ဖမ်းမိတဲ့ကောင်တွေအများကြီးပဲရှိနော်နောက်တဲ့တစ်ခုထက်ရှိသေးတယ်ပြူစောတီအိတ်နေတာဒီတိုင်းရဲ့အိတ်နေတာဘလိုင်းအိတ်နေတာ
အဲ့လို blind အဲ့ဒီတော့ကောင်းကောင်းသတ်မှတ်သွားတဲ့ video fee ကလူမှုကွန်ရက်ပေါ်မှာတက်လာတယ်။ကောင်းကောင်းကြီးလူမှုကွန်ရက်ပေါ်မှာပါလေတက်လာတယ်။ဒဲကိုစော်သွားတာနော်။ဒဲကိုစော်သွားတာ။အဲ့တော့အာချောင်လို့ရတဲ့ခစ်ကမဟုတ်တော့မင်းတို့အကြမ်းဖက်စစ်ကောင်စီတွေဘက်ကလူတွေကအာချောင်လို့မရတော့ဘူး။အဲ့တော့မင်းတို့အကြမ်းဖက်စစ်ကောင်စီအတိုင်းဝိုင်းဘက်ကအာချောင်လို့ရတဲ့ခစ်မဟုတ်ဘူး။အဲ့တော့မင်းတို့လေလိုင်းပေါ်မှာအာချောင်နေတာလား။ငါတို့အရင်တော့လေလိုင်းပေါ်ကအစိုးရလေလိုင်းပေါ်ကအစိုးရတယ်ဒါပေမဲ့အခုမြန်မာနိုင်ငံရဲ့တဝက်ကြော်ကြော်ငါတို့ပြည်သူလူထုကတိမ့်ပိုက်ထားနိုင်ပြီလေငါတို့တွေကတိမ့်ပိုက်ထားနိုင်ပြီမင်းတို့ဘယ်နေရာတွေတိမ့်ပိုက်နိုင်တယ်ကဲမင်းတို့အကြမ်းမဲ့စစ်ကောင်စီအတိုင်းဝိုင်းတိမ့်ပိုက်ထားနိုင်တဲ့နေမီလေးကိုပြော့ပြလိုက်စမ်းပါဘယ်နေရာလေးတိမ့်ပိုက်ထားနိုင်တာလဲဘယ်ဟာလေးတိမ့်ပိုက်ထားနိုင်တာလဲဘယ်အချက်လက်လေးတိမ့်ပိုက်ထားနိုင်တာလဲโอเคเนาะအစဲတစ်လုံးမှမပါဘူးဆွနေကြမယ်ညှိနိုင်ကြမယ်ကဲမင်းတို့ဘက်အခြေအနေတွေရေငါတို့ဘက်အခြေအနေတွေရေငါတို့ရှင်းပြောနေတာအဲ့တော့မကွေးတိုင်းမှာဆိုလို့ရှိရင်လေမင်းတို့တွေကပတ်ပတ်ဆက်ဆက်တည်တယ်ပတ်ပတ်ဆက်ဆက်ကြာဆုံးတယ်ပြီးလို့ရှိရင်အရှင်ဖမ်းမိတယ်နော်အရှင်ဖမ်းမိတယ်โอเคအဲ့ဒီမကွေးတိုင်းနေမကဘူးမင်းတို့တွေထပ်ပြီးတော့မှတည်ဆုံးတဲ့နေရာတွေထက်ရှိပါတယ်နော်အခုကော့ပရာစစ်ကြောင်းကနေပြီးတော့မင်းတို့ဘလောက်ထိကင်ထားတယ်လဲဘလောက်ထိတုတ်ထားတယ်လဲဆိုတာမင်းတို့လေလံတယ်နော်ဒီညမှာလည်းပွဲကြီးပွဲကောင်းရှိပါတယ်ဒီညမှာလည်းငါတို့တယောက်မှမအိပ်ပါဘူးအဲ့တော့ဒီညမှာလည်းပွဲကြီးပွဲကောင်းပဲနော်ဟိုဘသူမှမအိပ်ဘူးငါတို့ထိုင်ဆောင်နေတယ်မင်းတို့အကြမ်းမဲ့စစ်ကောင်စီကိုထိုင်ဆောင်နေတယ်မင်းတို့ကောင်နေအားလုံးကိုပြင်းဖို့အတွက်ထိုင်ဆောင်နေတယ်လက်တွေ့မြေပြင်မှာငါတို့တွေဒီမင်းတို့ကောင်နေများများတက်လာဖို့အတွက်ကိုပဲငါတို့တွေကလိုလားတယ်မင်းတို့တက်လာလို့ရှင်မင်းတို့ငါတို့ကောင်းကောင်းစုံပါမယ်ကောင်းကောင်းတမမယ်လို့ရှင်လက်နက်တွေအားလုံးငါတို့ပြန်သိမ်းမယ်လက်နက်တွေသိမ်းမယ်လူတွေကိုအရှင်ရသလောက်ဖမ်းမယ်ဘာကြောင့်အရှင်ဖမ်းတာလဲဆိုလို့ချင်းတသိခိုင်းလို့မှုငါတို့ယူမယ်ဒါကမင်းတို့အုံနောက်မရှိတဲ့ကောင်တွေကိုထပ်ပြောလိုက်မယ်နော်ငါတို့ဘာကြောင့်အရှင်ဖမ်းတာလဲတိလားအရှင်ဖမ်းတဲ့ကောင်တွေအားလုံးကိုတသိယူမယ်ကဘာစစ်ခုံရုံးမှာအကြမ်းတ်စစ်ကောင်စီဘယ်လိုမျိုးမင်းတို့ကိုခိုင်းစားပြီးတော့မှရှေ့တန်းလွှတ်တယ်လဲဆိုတဲ့အရာတွေအားလုံးကိုတသိယူမယ်အကြမ်းတ်စစ်ကောင်စီတွေဒီနဲ့ပတ်သက်တဲ့တသိခံလို့မှုတွေကိုကဘာကြီးပေါ်မှာချပြဖို့တဲ့ငါတို့အရှင်ဖန်းနာတာဖြစ်တယ်။နော်။အဲ့တော့ဘာကြောင့်အရှင်ဖန်းနာတာလဲဆိုတဲ့အရာလေးနဲ့ပတ်သက်ပြီးတော့မှမင်းတို့နားလည်အောင်ပြောပြတာ။နော်။အဲ့တော့ကိုယ့်အဆင့်ကိုတည်ကြပါ။မင်းတို့ကနောက်ဆုံးတော့အဆင့်ကိုရောက်သွားပြီ။နောက်ဆုံးတော့အဆင့်ဆိုတာမြန်မာနိုင်ငံကိုအုပ်ချုပ်ဖို့မဟုတ်ဘူး။မင်းတို့နောက်ဆုံးတော့ထွက်သက်အဆင့်ကိုရောက်သွားပြီ။မြန်မာနိုင်ငံမင်းတို့အုပ်ချုပ်လို့မရဘူး။ပြည်သူလူထုကလည်းမင်းတို့မပေးဘူး။အာနာကလည်းပြည်သူလူထုရှိမှာပဲရှိတယ်။ကဲအကြမ်းမဲ့စစ်ကောင်စီအာနာရတယ်ဆိုလို့ရှိရင်တကြံပွဲမှာအကြမ်းမဲ့စစ်ကောင်စီရန်ကုန်မှာလည်းသူလာကြည့်မှာပေါ့။နေပြည်တော်လည်းလာကြည့်မှာပေါ့။မြန်မာနိုင်ငံတဝန်းလုံးကိုသူဒီလာကြည့်မှာပေါ့။မြန်မာနိုင်ငံတဝန်းလုံးဆိုတာဟာစကီကြီးနဲ့တွားလို့ရတယ်။အဲ့ဒါမှပြောနေဘိုးချုပ်ခင်ညွန့်တို့ခေတုံအားတို့ကဲဘိုးချုပ်ခင်ညွန့်တို့ဘိုးချုပ်ခင်ညွန့်ခင်နဲ့ပဲငါပြောလိုက်မယ်။အဲ့တော့ဘိုးချုပ်ခင်ညွန့်ခေတုံအားဆိုလို့ရှိရင်ဗျာမြန်မာနိုင်ငံတဝန်းလုံးကိုသူဟာစကီနဲ့တွားတာပဲ။ကချင်ပြည်နယ်လည်းသူတွားတာပဲ။ကရင်ပြည်နယ်လည်းသူ့သွားတာပဲ။ကယားပြည်နယ်လည်းသွားတာပဲ။မင်းတို့စစ်ကောင်စီအတိုင်းဝိုင်းချင်းကိုပဲငါရှင်းပြတာနော်။မရောက်နိုင်ခင်ညွန့်အရေးချင်းတော့တောင်မရှိဘူး။ခင်ညွန့်ရဲ့ခြေပြားကိုတစ်စက်မှတော့မမီဘူး။တခါလည်းပြောလိုက်တာ။ကလားခင်ညွန့်ရဲ့အရေးချင်းကိုတစ်စက်မှတော့မမီခင်ညွန့်ကတော့မှဒီဟိုဟာဂျာရီတွေလာရဲတယ်။ဒီတိုင်းသားတက်တီဂျာရီတွေလာရဲသေးတယ်။မင်းတို့အကြမ်းမဲ့စစ်ကောင်စီကတိုင်းသားတက်တီဂျာရီကိုသူလုံးဝမလာရဲဘူး။ရှင်းလား။မလာရဘူး no အဲ့တော့ခင်ညွန့်ကတော့မှမင်းတို့အာနာရှင်နေဂျားရီထဲမှာတော့မှနည်းနည်းခေါင်းတစ်လုံးတာသေးတယ်အကြမ်းတ်စစ်ကောင်စီကခင်ညွန့်လောက်တောင်တတ်တိမရှိဘူးခင်ညွန့်လောက်လည်းဉာဏ်ပညာမမြင့်ပါဘူးခင်ညွန့်လောက်လည်းအရေးချင်းလည်းမရှိဘူးဒါမင်းတို့အကြမ်းတ်စစ်ကောင်စီရဲ့အရေးချင်းအချင်းချင်းကိုပဲရှင်းပြပေးတာတခြားမပါသေးဘူးအဲ့တော့မင်းတို့အကြမ်းတ်စစ်ကောင်စီတွေအချင်းချင်းဂျားရီထဲမှာတော့မှအကြမ်းတ်စစ်ကောင်စီမင်းအောင်လိုင်ကအရေးချင်းအညံ့ပြင်းဆုံးမင်းတို့အချင်းချင်းမှတော့မှအရေးအချင်းကအညံ့ဆုံးဆိုတော့တနိုင်ငံလုံးကိုအုပ်ချုပ်ဖို့မစင်စားနဲ့တနိုင်ငံလုံးကိုမင်းတို့အုပ်ချုပ်လို့မရဘူးတနိုင်ငံလုံးကိုဦးဆောင်လို့မရဘူးမင်းတို့အချင်းချင်းဂျားတွေထဲမှာခင်ညွန့်ရဲ့ခြေပြားတော့မမီတဲ့ဟာတွေနော်ခင်ညွန့်ရဲ့ခြေပြားလုံးဝမမီဘူးဒိုင်းနာဆက်ဆံရေးတွေတော့မှမတိဆောက်ဘဲနဲ့ဘယ်လိုလို့မြန်မာနိုင်ငံရဲ့ဟိုဖြုံဖြိုးတိုးတက်မှုဘယ်လိုလို့ဦးဆောင်လို့ရမလဲနော်ပညာဆိုတာတင်ပါမင်းတို့ကကာကြီးခောက်ဝေးမတတ်သေးဘူးနိုင်ငံရေးပညာမတတ်သေးဘူးမင်းတို့အကြမ်းတ်စစ်ကောင်စီအုပ်စုအားလုံးကသဘောပေါက်လာပြီပြည်သူလူထုက
ဘာသဘောပေါက်လာလဲဆိုလို့ချင်းအော်ဒီအကြမ်းမဲ့စစ်ကောင်စီဒီနိုင်ငံရေးပညာမသိသေးပါလားနိုင်ငံရေးအတတ်ပညာမသိသေးပါလားနောက်ပြီးတော့မှဘာပဲဖြစ်ဖြစ်သူဒီမြန်မာနိုင်ငံမှာတိုင်းသားဆက်ဆံရေးပညာအတိတရားတွေကိုနားမလည်သေးပါလားဟုတ်တယ်လीအကြမ်းမဲ့စစ်ကောင်စီမရောက်လာတိုင်းသားဆက်ဆံရေးအတိပညာနားလည်သလားသူနားလည်မလဲလို့ပေါ့နောက်သူနားမလဲလို့မြန်မာနိုင်ငံမှာအခုဆိုလို့ရှိရင်ပြည်တွင်းစစ်ကြီးတွေဖြစ်ရတော့ပေါ့သူနားမလဲလို့သူမတိလို့ပြည်တွင်းစစ်ကြီးတွေဖြစ်เนาะပြည်တွင်းစစ်ကြီးတွေဖြစ်ပြီးတော့မှဟိုဖြစ်တိုက်ပွဲတွေဖြစ်တာပေါ့ဒါအပွင့်လင်းဆုံးပြောပြရလေဟုတ်ပြီလားအဲ့တော့သဘောတဘာဝကိုစဉ်းစားเนาะစဉ်းစားเนาะအဲ့တော့သူဒီတိုင်းသားဆက်ဆံရေးအသိပညာလည်းသူမရှိဘူးအာစီယံနဲ့ပတ်သက်တဲ့အသိပညာတရားတွေလည်းမရှိဘူး။နိုင်ငံတကာနဲ့ပတ်သက်တဲ့အသိပညာတရားတွေလည်းသူမရှိဘူး။အဲ့တော့အခုသူ့ရဲ့အသိပညာဘာလဲဆိုလို့ရှိရင် DSC တောင်မှသူကလက်လွတ်ဆုံးရှုံးရမှာကိုတောင်သူကြောက်လာတယ်။ဒါကတော့စပီယောက်မပြောတော့ဘူး။သုံးသက်ချက်တွေပဲပြောတော့မှာ။အဲ့လိုစပီယောက်ပြောတဲ့ခေတ်ကကုန်သွားပြီ။ဒါသုံးသက်ချက်တွေပဲပြောတော့မှာ။ရှင်းနိုင်ချက်တွေပဲပြောတော့မှာ။အဲ့တော့ရှင်းနိုင်ချက်တွေဆိုတော့အကြမ်းမဆစ်ကောင်စီဒီ DSC ဆိုတဲ့အဆင့်ယူကိုလက်လွတ်ဆုံးရှုံးမှာသူကြောက်လာဘာဖြစ်လဲ DSC မှာတက်မဲ့သူမရှိတော့ဘူးလေမင်းတို့ DSC စီနဲ့ပတ်သက်ပြီးတော့မှရှောက်လာတင်တဲ့သူမရှိတော့ဘူးလေအဲ့တော့ DSC နဲ့ပတ်သက်ပြီးလက်လွတ်ဆုံးရှုံးရတော့မှသူကြောက်လာပြီ DSC ကလူတွေမျက်စိပွင့်နားပွင့်ဖြစ်လာမှသူကြောက်လာတယ်အဲ့တော့ပြည်သူလူထုကတော့ဘလို့တိဆောက်ပေးထားလဲဆိုလို့ရှိရင်မျိုးဆက်တဲ့လူငယ်တွေအားလုံးကိုကဘာကြီးနဲ့အဆက်အသွယ်မပြတ်ဖို့အတွက်ပြည်သူလူထုကဆွဲခေါ်ပြီးတော့မှပြည်တင်ပလိုက်တယ်အဲ့တော့လူငယ်တွေအားလုံးကဘာနိုင်ငံကြီးနဲ့ဆက်ဆံရေးပညာလေးအမြန်ဆုံးရဖို့အတွက်ဆွဲတင်တယ်ဆွဲပြီးတော့မှဟိုဟာလုပ်တယ်တွန်းတွပေးတယ်အဲ့တော့အခုနေဦးတော်လိုက်မှာပေါလုံနဲ့လူငယ်တွေတော်တော်များများကကဲပြင်သစ်အထက်လွတ်တော်နဲ့စကားပြောမလားအနောက်ဥရောပအထက်လွတ်တော်အောက်လွတ်တော်တွေနဲ့စကားပြောမလားဂျပန်အထက်လွတ်တော်အောက်လွတ်တော်တွေနဲ့စကားပြောမလားနောက်ပြီးတော့မှကိုရီးယားအထက်လွတ်တော်အောက်လွတ်တော်တွေနဲ့စကားပြောမလားဘာသာပြန်ငှားစရာမလိုဘူးတခါလေနွေဦးတော်လိုက်မှာပြည်သူလူထုဘက်ကနေဥဆောင်တဲ့သူတွေအားလုံးကတခါလေတိကုန်ပြီအဲ့တော့တိကုန်ပြီလေဟုတ်ပြီလားအဲ့တော့ဒီ live ကိုကြည့်နေတဲ့လူတွေအားလုံးကကိုတိပါတယ်ကိုတက်ပါတယ်ဆိုလို့ရှိရင်တော့ဝင်မလာနဲ့ဟုတ်ပြီလားကျွန်တော်တို့ကဒါနှိုင်းရှင်ပြတဲ့အချက်လက်ကိုကျွန်တော်ပြောနေတာခင်ဗျားတို့မျက်စိနောက်တယ်ဆိုလို့ရှိရင်ဝင်မကြည့်နဲ့လေခင်ဗျားတို့အာရုံနောက်တယ်ဆိုလို့ရှိရင်ဝင်မကြည့်နဲ့လေမျက်စိလည်းနောက်တယ်အာရုံလည်းနောက်တယ်ခင်ဗျားတို့ဝင်ကြည့်လို့ရှိရင်တော့ခင်ဗျားတို့ဝင်ခလုတ်တိုက်တာကျွန်တော်ဝင်ခလုတ်တိုက်တာမဟုတ်ကျွန်တော်ပြေးမှာကျွန်တော်လွှင့်တာကျွန်တော်ပြေးနေကျွန်တော်ရဲ့ live နဲ့ကျွန်တော်ဘာသာကျွန်တော်တွားနေတယ်ခင်ဗျားတို့ဘာသာခင်ဗျားတို့ဘာသာဒီထဲမှာ comment လောင်ရင်းတယ်ကျွန်တော်ဆိုတင်ပါလေဒီနေ့ဒီချိန်ကြီးကြံ့ခိုင်နေဖွံ့ဖြိုးအသင်ရပိတ်တွေဝင်မကြည့်ဘူးခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီနဲ့ပတ်သက်တဲ့ page တွေဝင်မကြည့်ဘူးစိတ်ဝင်စားလို့ comment တော့ဝင်မပေးဘူး comment တော့ဝင်မပေးဘူးတလားကိုနဲ့မဆိုင်ဘူးကိုယ်နဲ့မဆိုင်တဲ့အတိုင်းဝန်ဝင်လည်းမပေးဘူးကွန်မန့်လည်းတွားလည်းရောင်းလို့တော့မပေးဘူးခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီဘက်ကကောင်းနေအားလုံးကလေမနေတတ်မထိုင်တတ်ဘူးကို့နေရာမှန်းမသိအဲ့ဒါကြောင့်ခင်ဗျားတို့ပြဿနာတက်တာဟုတ်လားပြဿနာတက်တာအခုမြန်မာနိုင်ငံမှာကို့နေရာကိုမနေတတ်လို့ပြဿနာတက်တာခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီပဲညီပြမာနေမဟုတ်ဘူးအွန်လိုင်းမှာလည်းခင်ဗျားတို့ကို့နေရာကိုမသိကြဟောဒီ live ကငါတို့အတိုင်းဝန်နဲ့ဆိုင်သလားသူတို့အတိုင်းဝန်နဲ့ဆိုင်တယ်လို့ဆိုတော့မင်းတို့နားမလဲဘူးမင်းတို့မှာအုံတော့မရှိဘူးမင်းတို့မှာအုံတော့မရှိဘူးအတိတရားမရှိဘူးနော်အဲ့တော့ဒီ live ဒီ page ဒီငါတို့အတိုင်းဝန်နဲ့တက်ဆိုင်တာလားသူတို့နဲ့တက်ဆိုင်တာလားအဲ့လိုမျိုးနေနော်အဲ့တော့မင်းတို့ဘယ်လောက်ထိရှင်ပြောနိုင်မလဲရှင်ပြောလို့ရတယ် AC ပဲအဲ့တော့မင်းတို့အကြမ်းမဲ့စစ်ကောင်စီကနိုင်နေတယ်ဆိုလို့ရှိရင်တကြံကာလမှာရန်ကုန်နဲ့သူတွားပြရမှာပေါ့ရခိုင်ပြည်နယ်နဲ့သူတွားပြရမှာပေါ့ချင်းပြည်နယ်နဲ့တွားပြရမှာပေါ့ကချင်ပြည်နယ်လည်းတော့ပြရမှာပေါ့။ဘာလဲ။ဒီတကြံကာလမှာပြည်ဦးလင်းတခုတည်းပဲတကြံရှိရလား။မင်းတို့အကြမ်းမဲ့စစ်ကောင်စီမင်းအောင်လိုင်းတို့ကပြည်ဦးလင်းတခုတည်းတကြံရှိရလား။မင်းတို့အကြမ်းမဲ့စစ်ကောင်စီမင်းအောင်လိုင်းကပြည်ဦးလင်းတမျိုးတည်းကိုပဲအုပ်ချုပ်နိုင်တာလား။ဘာလဲ။ကျန်တဲ့တိုင်းနဲ့ပြည်နယ်14ခုလုံးကိုမင်းတို့အကြမ်းမဲ့စစ်ကောင်စီမင်းအောင်လိုင်းမအုပ်ချုပ်တတ်ဘူးလား။မဦးဆောင်တတ်ဘူးလား။နော်။လှည့်ကြည့်လိုက်စမ်းပါ။မင်းတို့ရဲ့အတိုင်းဝန်ကြီးအားလုံးကိုပြန်ပြီးတော့မှကြည့်လိုက်နော်အဲ့တော့မင်းတို့ကဘာမှအုပ်ချုပ်လို့မရမတော်ရဲမလာရဲမပြောဆိုရဲမလုပ်ရဲပြီးလည်းပြောပြုံးလင်းမှာတိုင်ပတ်ပြီးတော့မှဟိုကော်ဖီဆေးကဘာဖြစ်တယ်ဒီကော်ဖီဆေးကဘာဖြစ်တယ်ဆိုပြီးတော့မှတိုင်ပတ်တဲ့တိုင်ပတ်တာနဲ့ပဲမင်းတို့
ချင်းကုန်တာပဲလေဟုတ်ပြီလားနှမ်းဖြူတယ်ပြူလေးမှာမင်းတို့အကြမ်းမဆက်ကောင်စီတွားတဲ့ကိစ္စတွေအားလုံးနှမ်းဖြူကိစ္စတတ်တတ်ပဲနော်ဟိုဤအောင်မှာကိစ္စအဲ့တော့မင်းတို့အကြမ်းမဆက်ကောင်စီဤအောင်မှာကိစ္စတွေနဲ့ပဲတွားနေတဲ့ကိစ္စတွေလာပြီးတော့မှပြနေတာပဲအဲ့ဒါတွေကတည်င်းမဟုတ်ဘူးလေပြည်သူပြည်သားတွေကိုဥဆောင်ခြင်းနဲ့ဆိုလို့ရှိရင်တနိုင်ငံလုံးတွားပြတနိုင်ငံလုံးကိုတွားပြနော်မြန်မာနိုင်ငံကိုစိတ်ဝင်စားရဲဆိုလို့ရှိရင်တနိုင်ငံလုံးသွားရရတယ်။ကရင်ပြည်နယ်လည်းသွားရရမယ်မင်းတို့အကြမ်းမဆက်ကောင်စီ။ကချင်ပြည်နယ်ကိုလည်းသွားရရမယ်။ကချင်ကရားကရင်ချင်းဗမာမော်ရခိုင်ရှာတိုင်းနယ်ပြည်နယ်14ခုလုံးကိုမင်းတို့အကြမ်းမဆက်ကောင်စီသွားရရ။ဘယ်မှလည်းနှစ်တက်ကူနေပြီ။ဘယ်မှလည်းမင်းတို့မသွားရဘူး။နောက်ဆုံးပြောပြမယ်။ပြင်ဦးလင်မြို့တဲရတော့မှမထွက်ရဘူး။နောက်ဆုံးပြင်ဦးလင်ကနေပြီးတော့မှမန္တလေးကိုဆင်းလာတာမှခိုးကြောင်ခိုးဝက်နဲ့မင်းတို့တွေကယထာစီပြီးဆင်းရတဲ့အဆင့်လေ။မြန်မာနိုင်ငံတနိုင်ငံလုံးကိုအုပ်ချုပ်ဖို့ဆိုတာတော့ဝီလာဝီသိပေါ့เนาะမြန်မာနိုင်ငံတနိုင်ငံလုံးကိုအုပ်ချုပ်ဖို့ဆိုတာပါလေဝီလာဝီသိပဲဟုတ်ပြီလားအဲ့တော့ဒီနေ့တနေ့လုံးမှာဆိုလို့ရှိရင်မင်းတို့အကြမ်းမဆက်ကောင်စီတွေဘက်ကလူတွေအများကြီးကြဆုံးနေတယ်အများကြီးပါလေကြဆုံးနေတယ်မင်းတို့အကြမ်းမဆက်ကောင်စီတွေဘက်ကကြဆုံးသွားတဲ့လူတွေအတွက်ဘာတာဝန်ယူမှုဘာတာဝန်ခံမှုများရှိတယ်ကဲမင်းတို့စစ်တိုက်တာဘာယူရချက်နဲ့တိုက်တာကဲကရင်မျိုးမင်းတို့စစ်လာတိုက်တယ်ဘာယူချက်နဲ့တိုက်တာလဲဘာခံချက်လဲဘာလဲမြန်မာနိုင်ငံကိုကောက်ွယ်တာလားမြန်မာနိုင်ငံကိုကောက်ွယ်ရဲဆိုလို့ရှင်တာကရင်မြေလေကရင်မြေကကိုယ့်ရဲ့မြန်မာနိုင်ငံမှာရှိနေတဲ့တိုင်းသူတိုင်းသားလေနော်မင်းတို့မြန်မာနိုင်ငံကိုကောက်ွယ်တာမဟုတ်မြန်မာနိုင်ငံကိုရန်ရှာတဲ့အဖွဲ့တွေမြန်မာနိုင်ငံမှာမင်းတို့မီးမွေးတဲ့အဖွဲ့တွေမြန်မာနိုင်ငံကိုစောက်ထိုးမှုပြန်လုပ်နေတဲ့အဖွဲ့တွေတခါလဲပြောလိုက်အောင်အခုစီစည်းတွေတဲ့စီစည်းတွေနော်ကားစီစည်းတွေတက်တယ်တဲ့ကားစီစည်းတွေတက်တယ်ဆိုတဲ့အခါကျတော့ကဲသွေးယူသားယူပြကားစီစည်းတက်တယ်ဆိုလို့ရှင်ဒံကူကအခုသူများနိုင်ငံမှာဆိုလို့ရှင်ကားစီစည်းတက်တယ်ဆိုလို့ရှင်ရုံးစုတက်တယ်မလားတခါလဲဒီစီစည်းတွေကဘလို့အခြေအနေတွေရှိတယ်ဆိုတော့သတင်းမီဒီယာမှာကြေညာတယ်မြန်မာနိုင်ငံမှာကားစီစည်းတက်တယ်ဆိုတာကသတင်းမီဒီယာမှာမကြေညာရဘူးချက်ချင်းမကြေညာရဘူးသူတို့ကြောက်တယ်နော်မကြေညာရဘူးကားစီစီတက်တာကိုလေမကြင်ညာရဘူးเนาะပေါက်လို့ပဲစားခွင်းနေလိုက်ဖမ်းပြီးတော့မှအဲ့လိုမျိုးနေနေပဲသူတို့လုပ်နေတယ်နောက်ပြီးတော့မှအခုကအကြမ်းမဆက်ကောင်စီတွေမကောက်ခရိုနီတွေခရိုလက်တွေပါเนาะသူတို့တွေပါပူပေါင်းပြီးတော့မှပြည်သူပြည်သားတွေကိုနှိပ်စက်လာတယ်เนาะအာပြည်သူပြည်သားတွေကိုသူတို့ကနှိပ်စက်လာပြီးတော့မှပြည်သူပြည်သားတွေကိုအမျိုးမျိုးဒုက္ခပေါင်းမြောက်များစွာပြီးတယ်အဲ့ဒါမြင်အဲ့တော့ကားစီစီကတက်လာတဲ့အခါမှာတကယ်ဆိုလို့ရှိရင်ပေါ့လိုက်ပြီးအင်တာဗျူးရမှာပေါ့เนาะကားစီစီအဒရင်းမီယာနေနော်ဘာပဲဖြစ်ဖြစ်ဒီမြန်မာအတန်ကောမြောက်ပြီးရောတခါရဲဆင်းလာပြီးတော့မှဒါတန်ကိုစီဆိုင်ကစီစည်းအခြေအနေတွေနောက်ဒီရက်ွက်တို့ရက်ွက်ကြားဒီမှာရှိနေတဲ့စီဆိုင်တွေအခြေအနေတွေအားလုံးကိုအင်တာဗျူးလိုက်ပြရမှာပေါ့နော်လိုက်ပြမှာပေါ့ဘယ်အခြေအနေပြင်ဒီအခြေအနေတွေအားလုံးကိုလိုက်ထိန်းနိုင်မှာပေါ့ဘာဖြစ်လို့မထိန်းလဲလဲသူတို့မထိန်းမှုဒီလိုပြဿနာဖြစ်အောင်ကိုဒီအကြမ်းဖက်စစ်ကောင်စီကဖန်တီးပြီးတော့ဒီလိုပဲလုပ်ပြလို့ရှိရင်တို့ကပဲသူတော်ကောင်းလို့ပေါ့စီစည်းတွေကပုံမှန်ရှိပါတယ်စီစည်းတွေကိုလိုတလောက်ရပါတယ် No ဒါရီယာတို့ပါဆက်ချာမှာပြောနေရလေလက်တွေ့မြင်မြင်မှာပြည်သူလူထုကစီယူတွေကိုလူဝင်နေရတယ်နောက်ပြီးမှလူဝင်နေရပြီးတော့မှဟိုဘယ်လိုပြောမလဲလူဝင်ပုံနဲ့ပုံစံနေနဲ့တွားနေရတယ်ဒါရီယာတို့ရဲ့လက်ရှိဖြစ်ပျက်နေတဲ့အခြေအနေနဲ့မြေပြင်မှာဖြစ်ပျက်နေတဲ့အခြေအနေတွေကွာဟမှုရှိနေတယ်နော်ကွာဟမှုရှိနေတယ်အဲ့တော့ကျွန်တော်တို့ကအပွင့်လင်းဆုံးပြောမယ်ဆိုလို့ရှင်တနိုင်ငံလုံးကိုကျွန်တော်တို့ကဘယ်နေရာတွေမှာဘာတွေဖြစ်တယ်လဲဆိုတာကျွန်တော်တို့ပြောလို့ရတယ်အကြမ်းမဆက်ကောင်စီတွေဘက်ကလူတွေကတနိုင်ငံလုံးမှာဘယ်နေရာမှာဘာဖြစ်လဲဆိုသူတို့မပြောတတ်ဘူးသူတို့ပြောတတ်တာအစဲတလုံးပဲပြောတတ်တယ်ဒီလူကိုဘလူလာဆဲလာဘလူကလော်တုတ်လာကျွန်တော်တို့ပြည်သူလူထုကြတော့ဘယ်နေရာတွေမှာဘလူဖြစ်နေတယ်လဲနိုင်ငံကြီးအခြေအနေကဘလူလဲစီးပွားရေးအခြေအနေကဘလူလဲငွေကြေးအခြေအနေကဘလူလဲအကောလုံးကိုအကြမ်းနဲ့ကြကျွန်တော်တို့ကဘာနဲ့ရင်မောင်းတမ်းပြီးပြောနိုင်တယ်။သူတို့အကြမ်းစစ်ကောင်စီမွေးထုတ်ထားတဲ့ကောင်တွေအားလုံးကအဲ့ဒါအဲ့လိုမျိုးမပြောတတ်ဘူး။မရှိဘူးမသိဘူး။အဲ့ဒီဘဝသူဒ္ဒရီကိုလည်းသူတို့ရဲ့အကြမ်းစစ်ကောင်စီအသားဝိုင်းထဲမှာမတင်ပေးဘူး။အဲ့လိုမျိုးအဲ့တော့သူတို့ရဲ့တက်ထဲမှာတော့အချိန်တိုင်းရင်ရေလာမယ်။အချိန်တိုင်းမီးလာမယ်လေ။ဒါသူတို့တက်ထဲလေ။အပြည်သူလူထုရဲ့ဂျားထဲမှာအချိန်တိုင်းမီးလာသလား။အချိန်တိုင်းရေလာသလား။အဲ့ဒါစဉ်းစားလေမင်းတို့ကောင်တွေကမင်းတို့အကြမ်းစစ်ကောင်စီတွေဘက်ကကောင်တွေအားလုံးမျက်လုံးတစ်ဖက်မပအောင်မျက်လုံးတစ်ဖက်ပါလေမပအောင်မျက်လုံးနှစ်ဖက်ပါတဲ့သူကနှစ်ဖက်မြင်တယ်
ပြည်သူလူထုအခြေအနေကိုလည်းမြင်ရမယ်မင်းတို့အကြမ်းမတ်စစ်ကောင်စီဘက်ကအခြေအနေကိုလည်းမြင်ရအခုငါရဲ့ live အောက်မှာလာဆဲတဲ့သူကောင်ကြီးကမင်းတို့တတ်တိရှိလို့ရှိရင်အပြင်လောကအောင်ထွက်လိုက်တလားအပြင်လောကအောင်ထွက်လိုက်ပြည်သူမီတာကစောင့်တယ်လို့မင်းတို့စောင့်နိုင်စောင့်ရဲသလားပြည်သူရေကအခွန်စောင့်တယ်လို့မင်းတို့စောင့်ရဲသလားမင်းတို့တတ်တိရှင်ပြောတာပါမင်းတို့ငါလာဆဲနေတဲ့ကောင်ကြီးအားလုံးမင်းတို့တတ်တိရှင်အပြင်လောကထွက်လိုက်ဟဲ့အောင်ကြားလားအကြမ်းမတ်စစ်ကောင်စီရဲ့လက်အောက်ထဲမှာအယိုးအရင်းလေးကြိုက်ပြီးတော့မှအချိန်တန်မီးလာတယ်အချိန်တန်ရေလာတယ်ဒါမင်းတို့ကိုယ်ပိုင်ဘဝမဟုတ်ဘူးမင်းတို့ရဲ့ဘဝအစ်စ်လည်းမဟုတ်ဘူးပြည်သူလူထုကကြတော့ကိုယ့်ရဲ့နှစ်ဖူးကချွေချင်းမထီကြအောင်အလုပ်တွေကြိုးစားပြီးရတဲ့ပတ်စံနေနဲ့ကိုယ်ပိုင်အိမ်တိဆောက်ကြတယ်ကိုယ်ပိုင်ဆိုင်ငန်းတိဆောက်ကြတယ်အဲ့ဒီဒဲကိုကွာမှမီတာကားစောင်းတယ်ရေကားစောင်းတယ်တတိရှိရှိနဲ့အလုပ်လုပ်ပြီးတတိရှိရှိနဲ့နိုင်ငံတော်ကိုအခွန်စောင်းတာမင်းတို့အကြမ်းမစစ်ကောင်စီလိုင်းကန်ပေးထားပြီးတော့မှအယိုးအရင်လေးကပ်ပြီးတော့လာအောင်နေတဲ့ကောင်ရအောင်မင်းတို့တတိရှိလို့ရှင်အပြင်ထွက်ပြီးတော့အဲ့လိုမျိုးအခွန်ဆောင်ရင်လာစိန်လိုက်လीမင်းတို့ဥပိုင်ကြီးအကြမ်းစစ်ကောင်စီနဲ့ပတ်သက်တဲ့ဥပိုင်နေတော့မှအခွန်မဆောင်တာကွာမင်းတို့ကောင်နေဆိုလို့ရှင်တော့အခွန်ဆောင်မှုဝေးသေးပေါ့ဟုတ်ပြီလားအဲ့တော့ဟိုကကနနနဲ့တခါလည်းပြောပြလိုက်တာနော်ကကနနနဲ့တခါလည်းပြောပြလိုက်အဲ့တော့မင်းတို့တတိရှိလို့ရှင်အပြင်လောကအောင်ထွက်လာခဲ့ပြည်သူစားတယ်လို့မင်းတို့စားနိုင်သလားပြည်သူဝဲတယ်လို့ဝဲနိုင်တလားတလားပြည်သူစားတယ်လို့စားနိုင်တလားပြည်သူဝဲနိုင်တယ်လို့ဝဲနိုင်တလားပြည်သူအခွန်ဆောင်တယ်လို့ရေကအခွန်ဆောင်တယ်လို့မင်းတို့ဆောင်ရဲတလားမင်းတို့စစ်တပ်လိုင်းကမ်းထဲမှာထွက်ဖို့အတွက်ဝင်လင်းနေတဲ့ကောင်တွေတော်တော်များများတတ်တည်မရှိကြအပြင်လောကရောက်ရင်လေတဲ့အပြင်လောကရောက်ရင်လေတဲ့ရေကအခွန်ဆောင်ပါတဲ့မိကအခွန်ဆောင်ပါတဲ့မထူးတဲ့ဒီလိုပဲတဲ့စစ်တပ်ထဲမှာကျွန်ဆက်ခံရအောင်အဲမင်းတို့အဲ့ဒီမှာကျွန်ဆက်ခံနေကြတယ်အစွမ်းစားမှမရှိတာအရေးအချင်းမှမရှိတာမင်းတို့မှာအစွမ်းစားမရှိဘူးအရေးအချင်းမရှိဘူးအသိပညာတရားမရှိဘူးအဲ့တော့မင်းတို့ဘဝတွေအားလုံးကအထက်ထဲမှာအလကားရတဲ့ရေရယ်အလကားရတဲ့မီးရယ်ဒါလေးတွေနဲ့မင်းတို့တွေကတာယာနေကြတယ်အလကားရတဲ့ဝန်ထမ်းလိုင်းငန်းလေးတွေမှာမင်းတို့ကကျေနပ်နေကြတယ် No အဲ့ဒါဘဝအစစ်မဟုတ်ဘူးဘဝအစစ်ဆိုတာကိုယ့်ရဲ့ချွေးနေစာအစစ်ကနေရပြီးတော့မှတကယ်တိဆောက်ထားတဲ့ကိုယ့်ရဲ့ကိုယ်ပိုင်အိမ်ကိုယ့်ရဲ့ကိုယ်ပိုင်ကားကိုယ့်ရဲ့ကိုယ်ပိုင်ဆိုင်ကိုယ့်ရဲ့ကိုယ်ပိုင်အလုပ်အဒါတေကမှအစ်စ်အဲ့ဒီအရာတွေကမှစူးစမ်းပြီးတော့မှနိုင်ငံတော်ကိုအခွန်ပြန်ဆောင်တာအဲ့ဒါအရေးချင်းစစ်အဲ့တော့လာဆဲတဲ့ကောင်တွေအားလုံးတော်တော်များများမင်းတို့မှအဲ့လိုအရေးချင်းမျိုးရှိပြီလားအဲ့တော့ငါတို့လာဆဲတဲ့ပုံကိုမင်းတို့အကြမ်းမတ်စစ်ကောင်စီဘက်ကနေလာပြီးတော့ဆဲကြတဲ့ကောင်တွေမင်းတို့မှအဲ့လိုမျိုးပြည်သူလူထုလို့ကိုယ်ပိုင်အလုပ်မျိုးကိုယ်ပိုင်ဘဝမျိုးကိုယ်ပိုင်အရေးအချင်းမျိုးရှိပြီလားရှိပြီဆိုရင်တော့လာဆဲပါဟုတ်ပြီလားဘာမှလည်းမရှိဘဲနဲ့ဟိုလိုင်းငန်းလေးထဲမှာမှီခိုပြီးတော့မှတင်းတိမ်ပြီးတော့မှနေပြီးတော့မှငါ့ရဲ့ live ပြီးတော့မှဝင်လာပြီးတော့မှလာဆဲနေလို့ရှိရင်တော့အဲ့ဒါအထိပ္ပယ်မရှိဘူးအဲ့တော့ဆဲမယ်ဆိုလို့ရှိရင်လည်းကိုဘွားကိုဟိုယက်တီနိုင်ပြီလားပြည်သူလူထုလို့ယက်တီနိုင်ပြီလားကိုဘွားကိုပိုင်ပြီလားပေါ့နော်ကိုဘွားကိုပိုင်ပြီလားငါတို့ပြည်သူလူထုကကိုဘွားကိုပိုင်တယ်ကွာหลุ่มเลยส่งตะคายหลุ่มไล่ตาไอ้ดินี่ดีกองเส้นเนี่ยหลุ่มเลยดีลากะงารู้หลุ่มอ่ะเนาะโดมีตาสุฤษีชาหยอกเฟยตะญะอารมณ์เเม่ดีลากะตะเร็งจุลาหมูโลงารู้หลุ่มอ่ะเนาะดีลากะรอตะจันลาหมูโลหลุ่มอ่ะเนาะหลุ่มเเม่ละสุปี่ตูลูกะขาวเส้นอ่ะตัดปี่ตาหลุ่มมาบ่ามาละมาเปียวเน่หลุ่มมาติ้ง100กองโก200กองโก300กองโกหลุ่มมาอ่ะปี่ตูลูกะตู้ขาวเส้นเเม่บ่าสุตูอ่ะอะลุจู้ซ่าเเล่ปี่ตูอ่ะเข้าเเม่ล่ะตัวอะลุจู้ซ่าเลยปี่ดูลูตัวหลู่ได้ขาจ้ะลูกชิ5อู้เสร็จแล้วไม่รู้10อู้เสร็จแล้วไม่รู้ตะคาเนี่ยตรุมีดาสุอะลุจู้ซ่าตะเหมะอะอย่าอารมณ์โหลู่ช้าไล่ไปแล้วมามันดัดจีโทไปแล้วมาตะคาเนี่ยตะยอกะลงไจ้ได้หลู่ทำมินลาซาไจ้ได้ตูว่าผิดหลู่ไปไล่ตาเพราะฉะนั้นกูเนี่ยจู้ซ่าหมู่เนี่ยยันละเนี่ยยันละหาโกหลู่ล่ะนี่ถ้าปี่ดูลูเนี่ยอะหลู่ตันๆเลยเว้ยหอบพี่ล่ะအဲ့တော့မင်းတို့အကြမ်းမတ်စစ်ကောင်စီအဖွဲ့ရလူတွေအားလုံးကကြတော့အဲ့လိုမျိုးဘဝမျိုးရှိပြီလားနော်ရှိပြီလားအဲ့တော့ရှိပြီလားမင်းတို့မှအဲ့လိုမျိုးအရေးချင်းမျိုးရှိပြီလားမင်းတို့မှအဲ့လိုမျိုးဘဝမျိုးရှိပြီလားရှိပြီလားအဲ့တော့မင်းတို့မှအဲ့လိုမျိုးဘဝမျိုးတွေရှိပြီလားစဉ်းစားအဲ့တော့မင်းတို့မှအဲ့လိုမျိုးဘဝမျိုးတွေမရှိဘူးဒါအပွင့်လုံးဆုံးပြောပြတာ
အဲ့တော့မင်းတို့မှာအဲ့လိုမျိုးဘဝမျိုးမရှိဘူးအဲ့တော့ပြည်သူလူထုရဲ့ဥษาမှုအောက်မှာလည်းမရှိသေးဘူးရှင်းလားဒါပဲလေအဲ့တော့ဘဝမျိုးဆိုတာမင်းတို့မရောက်အဲ့တော့ပြည်သူလူထုနဲ့အတူမင်းတို့ကမရှင်းတန်ရဘူးအဲ့တော့မင်းတို့မှာပြည်သူလူထုနဲ့အတူလည်းတတ်တည်လည်းမရှိဘူးဒါအမှန်တမ်းပြောပြတာလေဒါအပွင့်လေးဆုံးပြောပြတာလေနော်အဲ့တော့နောက်ဆုံးပြောပြမယ်PDF ဆိုတာဆက်လုံးအရှိပေါက်ကိုပြောပြမယ်ပြည်သူကကွယ်တပ်ဖွဲ့ဖြစ်ပါတယ်နော်အကြမ်းမတ်စစ်ကောင်စီကိုကကွယ်တဲ့တပ်ဖွဲ့မဟုတ်ဘူးနားလည်အောင်ပြောတာအဲ့တော့မင်းတို့ဒီအကြမ်းမတ်စစ်ကောင်စီဘက်ကကောက်နေပေါ့နော်မင်းတို့နားလည်အောင်တခါလေးရှင်းပြမယ် PDF ဆိုတာဗာလေပြည်သူကကွယ်တပ်ဖွဲ့ဖြစ်တယ်နော်မင်းတို့အကြမ်းမတ်စစ်ကောင်စီကတော့ပြည်သူလူထုကိုအမြဲတမ်းအကြမ်းဖက်နေတဲ့ကောင်ပြည်သူလူထုကိုအကြမ်းဖက်တယ်ပြည်သူလူထုကိုအမြဲတမ်းနှောက်ချက်တယ်ပြည်သူလူထုကိုအမြဲတမ်းမနာလိုဝင်တိုစိတ်တွေရှိတယ်အဲ့တော့ PDF ဆိုတော့ပြည်သူလူထုကိုကာကွယ်တဲ့အဖွဲ့ဖြစ်တယ်ပြည်သူလူထုကိုဥဆောင်တဲ့အဖွဲ့ဖြစ်တယ်ပြည်သူလူထုရဲ့အသက်အိုးအိမ်ကိုစောင့်ထိန်တဲ့အဖွဲ့ဖြစ်တယ်မင်းတို့အကြမ်းစစ်ကောင်စီတွေဘက်ကဘာကုံတက်တိတွေရှိတယ်လဲအဲ့ဒါလေးတွေပြောပြမင်းတို့အကြမ်းစစ်ကောင်စီတွေဘက်ကဘာကုံတက်တိတွေရှိတယ်လဲဘာစွမ်းဆောင်ရည်တွေရှိတယ်ကဲတိုင်းပြည်နဲ့ပြည်သူလူထုအတွက်မင်းတို့အကြမ်းစစ်ကောင်စီတွေဘက်ကစစ်သားတွေဘက်ကပေါ့နော်လှုပ်ဆောင်ပေးတဲ့အရာဗာများရှိတယ်အဲ့ဒါလေးတွေခြားပြပါလားတစ်ချက်လောက်ရှိလို့ချင်းခြားပြပါလားရှိသလားတို့မရှိဘူးနော်မရှိဘူးအဲ့တော့မင်းတို့အကြမ်းမတ်စစ်ကောင်စီတွေဘက်မှာကတော့ပြည်သူလူထုကိုကာကွယ်တဲ့ဟာမျိုးလည်းမရှိဘူးပြည်သူလူထုကိုဥဆောင်တဲ့စိတ်ဓာတ်မျိုးလည်းမင်းတို့ဘက်မှာမရှိဘူးရှိလို့ချင်းခြားပြဟုတ်ပြီလားအဲ့ဒါမျိုးအဲ့တော့ရှင်းလျှောက်ရှင်းလျှောက်ကတော့မင်းတို့အကြမ်းစစ်ကောင်စီတီနာဖို့ပဲရှိတယ်နော်အခုတရင်နေတခါလည်းပြောပြပေးတော့မယ်အကြမ်းစစ်ကောင်စီကသူ့ကိုသူဘွဲနှစ်ဘွဲပြန်ပေးတယ်မင်းအောင်လိုင်ဟာတိုင်းပြည်ဖြည့်ဆည်းမှုအပေါ်မှာစိတ်မလုံခြုံမှုနဲ့စိတ်ဖြည့်ဆည်းမှုဝေဒနာတွေခံစားနေရတဲ့ပုံစံမျိုးတွေဖြစ်နေတယ်ဟုတ်ပါတယ်အကြမ်းစစ်ကောင်စီကသူ့ရဲ့ပုံတွေကိုကျွန်တော်တို့ဒါတချံကာလမှာတောက်လျှောက်ကျွန်တော်တို့လေးလာကြည့်လိုက်တဲ့အခါမှာအကြမ်းစစ်ကောင်စီကစိတ်နဲ့ကိုယ်နဲ့မကတ်တော့စိတ်နဲ့ကိုယ်နဲ့မကပ်ဘူးအကြမ်းစစ်ကောင်စီရဲ့ဥဆောင်မှုတွေကစိတ်နဲ့ကိုယ်နဲ့မကပ်ပဲနဲ့တောက်လျှောက်သွားနေတယ်ဆိုတာကိုတွေ့ရတယ်။နောက်ပြမစီဒီအမ်ဆရာဆရာမတွေကိုချင်းငွေဆိုင်ရန်ဖိအားပေးတာရဲ့စီဒီအမ်ဘာဝန်ထမ်းတွေကိုဖိနှိပ်တာရဲ့စစ်တပ်စန့်ကျင်သူများကိုနှိပ်ကွပ်ခြင်းတို့ကြောင့်ကမ္ဘာရတနာဘဏ်မန်နေဂျာဒုတိယဗိုလ်မှူးကြီးစောမိုးဝင်းကိုရှင်းလင်းတယ်ဆိုလို့ပြီးတော့မှသိရပါတယ်။အဲ့တော့အကြီးစားတွေလည်းဘင်းခံရပြီဆိုတာကိုတွေ့ရပါတယ်နော်။အဘရမဆီယဝင်းတွေကိုဖမ်းဖို့စေယုံတဲမှာစစ်သားတွေဝင်လာတဲ့အချိန်မှာလူနာတွေကိုခွဲစိတ်ကုတိုင်တန်လိုင်းဖြစ်နေတယ်။အဲ့တော့ခွဲစိတ်ဆီယဝင်းဒေါက်တာကျော်စာကိုအဲဂျူကောင်တာကနေလန်ဒရီပေးပေးမယ်။ခွဲလက်ဆကိုရစ်ပြီးတော့မှလူနာကိုဒီအတိုင်းထားခဲ့ဖို့မဖြစ်နိုင်တော့ဘူးဆိုတဲ့ဟာတွေအတွေ့အကြုံတွေလည်းပြည်သူလူထုကသဘောပေါက်နေပြီ။နော်။ဟုတ်ပြီလား။ပြည်သူဘက်မှာပဲအများအားလုံးကရက်တိလာတာပဲ။တာဥက္ကလာမှာတက်စီတစည်းကိုစစ်ကားနဲ့တိုက်ပြီးတော့မှကားပေါ်မှာပါတယ်ပေါ့နော်။လူငယ်သုံးဖမ်းဆီးခါသလိုဖန်စီရမယ့်လူငယ်တွေကိုကားပေါ်မှာရိုက်နှက်ပြီးမျက်နှာကိုစစ်ဖနှက်နဲ့နင်းထားတယ်လို့လည်းသိရပါတယ်။ဟုတ်ပြီလား။ဒါတွေကသူတို့ကပြည်သူလူထုကိုကာကွယ်တာလား။ပြည်သူလူထုကိုနှိပ်စက်တာလားဆိုလို့ရှိရင်ပြည်သူလူထုကိုသူတို့ကနှိပ်စက်နေတာပဲ။ပြည်ကြီးတို့ကမှလည်းဆရာတော်ကိုယ်ဥဆောင်မှာဘက်စစ်တော်လည်းညတပိတ်ကိုဆက်လက်ပြုလုပ်ပါတယ်။မိုးရောင်မှလည်းလက်ဘရောင်းတော်ဒေတာခန့်ပြည်သူများဘက်စစ်စစ်တပ်တော်လည်းခြေဆန္ဒပြမှုတပိတ်တွေအောက်မြင်ပါတယ်။တနင်္လာရီရဲ့စကိုင်းရဲ့မန္တလေးရဲ့ပဲခူးမှာစစ်ကားများစစ်ကြောင်းများနဲ့စစ်တပ်တောက်တိုင် KPZ ဗန်ဒီဘုံခွဲခံရတယ်လို့ပြစ်ကတ်တိုက်ခတ်ခံရမယ်စစ်သား17ဦးတေဆုံးပါတယ်ခင်ဗျာနောက်ပြီးတော့မှကျွန်တော်တို့ဒီရန်ကုန်တပိတ်စစ်ကြောင်းကားဖြစ်ဖြူခွင်းခံရတယ်လို့နောက်ပြီးတော့မှမန္တလေးမှာတန်ခါတမကတပိတ်စစ်ကြောင်းဆရာတော်များအကြမ်းမဆေးအာနာရှင်တော်လဲညာတပိတ်ပြုလုပ်ခြင်းအစီအစဉ်ကြီးအောင်မြင်ပါတယ်မုံရမှာလည်းလက်ဘရောင်းတောင်ဒေတာခံပြည်သူများဖက်စစ်စစ်တပ်တော်လဲကြီးတဲ့ဆန္ဒပြမှုတပိတ်တွေအောင်မြင်ပါတယ်ရှင်းမပင်မှာအကြမ်းဖက်စစ်တပ်တော်လှန်ရေးရှင်ရဲတဲ့ပိစစ်ကြောင့်ကြီးတဲ့ဆန္ဒပြမှုတွေပဲအောင်မြင်ပါရယ်။နောက်ပြီးတော့မှကျွန်တော်ဒီဒဇယ်ဒေတာမှာဆိုလို့ရှင်လဲအကြမ်းဖက်စစ်အာဏာရှင်စန့်ကျင်ရေးတပိစစ်ကြောင့်နေကြီးတဲ့ဆန္ဒပြမှုတွေအောင်မြင်ပါရယ်။ရန်ကုန်မှာရှိနေတဲ့ဒီစစ်တပ်ပိုင်းမြန်မာဘီယာစက်ရုံကဲအကြီးကြီးတွေကင်ခံရတယ်နော်။ရန်ကုန်မှာစစ်တပ်ပိုင်းမြန်မာဘီယာစက်ရုံဘုံနဲ့ထုခံရပြီးတော့မှစက်ရုံပင်မှာထုတ်လို့ရအစိတ်ပိုင်းနှစ်ခုကပြက်စီးသွားပါတယ်ဒီတဲ့တွေနဲ့ပတ်သက်ပြီးအသေးစိတ်ပြောပြမယ်နော်စက်ရုံဝင်တစ်ခုလို့ကာယံမှုတွေကိုလှုပ်ဆောင်နေထားရတယ်လို့သိရပါတယ်
ရန်ကုန်တိုင်းမင်္ဂလာထုံမြို့နယ်မှာပြည်မပင်စမှုဆောင်အမှတ်3လမ်းမှာရှိနေတဲ့ဒီအကြမ်းဆက်ကောင်စီစစ်တပ်ပိုင်းမြန်မာပြည်ရထုတ်လို့ရေးဆက်ရုံဟာဂျမနီညနေ၄နာရီမှာဘုံပြခက်တိုက်ခိုက်ခံရပြီးတော့မှာဆက်ရုံရထုတ်လို့ရေးဆိုင်ရာပင်မအစိတ်အပိုင်းနှစ်ခုဟာပျက်စီးသွားတယ်လို့နောက်ပြီးတော့မှာဒီဆက်ရုံနဲ့နီးစပ်တဲ့တရင်ရွက်ကတည်းကထံကနေတော့မှာဒီတရင်ကိုဒါကျွန်တော်တို့သိရတ
ပါတယ်ဖြစ်ပါတယ်ဒီတရားမွင့်စစ်အာဏာသိမ်းပြီးတဲ့နောက်ပိုင်းမှာကျမကမျိုးစုံထုတ်လို့ရောင်းချနေတဲ့ဟာဖြစ်ပါတယ်ဒီတရားမွင့်စစ်အာဏာသိမ်းပြီးတဲ့နောက်ပိုင်းမှာကျမကွန်မြူနီကဥပိုင်နဲ့လမ်းခွဲပြီးတော့မှညမနိုင်ငံမှာရှင်နေမြုံတဲ့မှုများရဆိုင်နှုတ်ထွက်တော်မယ်ဆိုတော့ကိုလေကြီးညာခဲ့ပြီးဖြစ်ပါတယ်အဲ့တော့သူတို့အကြမ်းဆက်ကောင်စီနဲ့ဘယ်နိုင်ငံမှမှလက်မတွဲချင
ne ma piu kwe pi lo ma sop yet tan ni ba mandale ma tanga tama tabai se chang sia ro mya ko dai pat sit sit tat ton lein lo sha mu tabai di ko da u saung khe mu aw myan ma de chano ru athu thri tha ma tanin de bok ko selat pi lo ma spi ya lo pi me tat thong khe ai ma shi ni de knu tat ma tit ne mi atwe ma shi ni de di taya mwin a cha ma sit kaung si ye 4k sakan ne winter pan sakan epila 20 ne 3 yan ni epila 20 ne 3 yan ni di tanin le ko tit cha lein na raw ma la epila 20 ne 3 yan ni naw song tha pi lo ma phat khwa twa bu twa knu ga a mai pi lai ba ke cha raw ma no ဒီရပိုင်းမှာအကြီးကြီးတွေလာတော့မယ်အကြီးကြီးတွေပြင်းတော့မှာဖြစ်ပါတယ်တခါထပ်ပြောပြမယ်တထုံခရိုင် KNU တပ်မဟာတင့်နေမြေအတွင်းမှာရှိနေတဲ့ဒီတရားမွေအကြမစစ်ကောင်စီရဲ့လိကီစခန်းနဲ့ဝင်တာပန်စခန်းကိုအီပီလာ20နဲ့3ရက်အီပီလာ20နဲ့3ရက်ဆိုလို့ရှိရင်ဒီ3ရက်အတွင်းမနက်ဖြန်ကနေစပြောပေါ့နော်ဒီညနေဘက်မှလည်းဒီညနေဘက်မှလည်းတိုက်ပွဲတွေပြင်းထန်နေတယ်အဲ့တော့20 21 22 23ဆိုတာဒီ3ရက်အတွင်း3ရက်အတွင်း3ရက်အတွင်းမှာဒီ၄ကိစ္စကန်နဲ့ဝင်တာပန်စကန်အကြမ်းမစစ်ကောင်စီနဲ့ပတ်သက်တဲ့ဟာတွေအလုံး20နဲ့3ရက်နေနောက်ဆုံးထားပြီးတော့မှဖက်ခွာဖို့အတွက် KNDU ကနေအမိန့်ပေးထားပါတယ်။မွန်ပြည်နယ်တထုံခရိုင်ဒင်းလင်းမြို့နယ် KNU တပ်မတင်နေမြေအတွင်းမှာရှိတဲ့အကြမ်းမစစ်ကောင်စီရဲ့၄ကိစ္စကန်နဲ့ဝင်တာပန်စကန် EPL 20နဲ့3ရက်နေနောက်ဆုံးထားပြီးတော့ဖက်ခွာပြီးတော့ဖက်ခွာဖို့အတွက်ကိုကြေညာချက်ထုတ်ပြန်ထားတာဖြစ်ပါတယ်။စစ်ကောင်စီစကန်တခုတမတ်ရအတွင်းသုတ်ခွာခြင်းမပြုလို့ရှိရင်တော့စစ်ရေးအရေးယူမှာအရေးယူတာအရန်ကောင်းတယ်နော်။ဘာလဲစစ်ရေးအရေးယူမှာစစ်ရေးအရဆိုတာသဘောပေါက်လိုက်တော့စစ်ကောင်စီစကန်တခုကတမတ်ထားတဲ့ရက်အတွင်းမှာကျွန်တော်တို့မသုတ်ခွာလို့ရှိရင်မသုတ်ခွာလို့ရှိရင်စစ်ရေးအရေးယူမယ်လို့အကြေညာချက်ကိုထုတ်ပြန်တာ။အဲ့တော့အကြမ်းမစစ်ကောင်စီကဒီနေ့ညအချင်းမှာပဲဒီနေ့ညအတွင်းမှာပဲအင်အားအလုံးအရင်းနဲ့အဲ့ဒီနေမြေတွေဘက်ကိုတက်လာတယ်တက်လာတဲ့အတွက်ကြောင့်ဒီညတညလုံးမှာလေတိုက်ပွဲတွေပြင်းထန်နိုင်တဲ့အနေအထားမျိုးတွေဖြစ်နိုင်တဲ့အတွက်ကြောင့်အားလုံးကပြည်သူလူထုအားလုံးကနူးနူးကြကြလေးနဲ့ပေါ့နော်ဒါကျွန်တော်တို့ရှိဖို့အတွက်ကိုဒါတခါတည်းဒီမှာစပြောက်ပြောပြလိုက်တယ်နော်အဲ့တော့ဒီညတညလုံးမှာလေဒါကျွန်တော်တို့တိုက်ပွဲမှာကျွန်တော်တို့ကမရှိတော်ညာလည်းပဲတိုက်ပွဲမှာရှိနေတဲ့လူတွေအားလုံးကိုကျွန်တော်တို့ကဟိုစောင့်ကြည့်ရမယ်သူတို့အခြေအနေတွေဘယ်လိုရှိတယ်လဲသူတို့ဘာတွေဖြစ်တယ်လဲဆိုတဲ့အရာတွေအားလုံးကိုကူညီစရာရှိရတယ်ဝိုင်းဝန်းကူညီဖို့အတွက်ကိုကျွန်တော်တို့ကတညလုံးမအိပ်ပဲနဲ့နော်ကျွန်တော်တို့စောင့်ကြည့်ပေးပါဒီ20 21 20 နဲ့23နော်အဲ့ဒါလေးတွေအရေးကြီးပါတယ်ဆိုတဲ့အကြောင်းကျွန်တော်အနေနဲ့ဒါတခါတော့ပြောချင်ပါတယ်အဲ့တော့စစ်ကောက်စီစကန်နှစ်ခုတမတ်ရအတွင်းမှာစုခွာခြင်းမပြုလို့ရှိရင်စီရေးအရာအရေးကြီးသွားမှာဖြစ်ပါတယ်လို့ကြေညာချက်မှာအတိပေးထားပါတယ်အဲ့တော့စစ်ကောင်စီတပ်ဖွဲ့ဝင်တွေကနိုင်ငံအနှံ့အပြားမှာရှိနေတဲ့တိုင်းသားပြည်သူလူထုအပေါ်မှာဖမ်းဆီးတာတွေတပ်ဖြတ်တာတွေညှဉ်းပန်းတာနှိပ်စက်တာတွေအိမ်တော်တိုင်နဲ့ကလေးများပါမကြမ်းမရင်းကျင်တာတွေအိုးအိမ်စည်းစိမ်များအားမထင်မဲ့လို့မိရှုတာတွေဖြစ်စီတာတွေလူသားမဆန်တဲ့ကိစ္စတွေကိုဆက်ဆံတဲ့အတွက်ကြောင့် KNU တပ်မှတစ်နေမြေတူမှလုံးဝလုံးဝနေတိုင်းခွင့်မပြုနိုင်ကြောင်းအကြေညာချက်ထုတ်ပြန်လိုက်ပါဒါလည်းကောင်းပါတယ်အမင်္ဂလာကောင်းနေပေါ့နော်ဟိုဒီတိုင်းနဲ့ပြည်နယ်14ခုမှာတိုင်းသားတွေရဲ့နေမြေမှာသူတို့လာနေတယ်။တိုင်းသားတွေကိုစော်ကားတယ်။တိုင်းသားတွေကိုသူတို့တွေဒီစော်ကားပြုံနေမကောက်တိုင်းသားတွေကိုဒုက္ခမျိုးစုံပေးတဲ့လူတွေအားလုံးကိုအခုဆိုလို့ရှိရင်တိုင်းသားနေမြေတွေကနေပြီးတော့မှစပြီးတော့မှမောက်ထုတ်လာပြီ။ UPNU ကတော့ဟိုကြေညာထားတာတော်တော်လေးပြတ်သားတော့တွေ့ရတယ်။စစ်ကောင်စီစကန်တခုကတမတ်ရက်အတွင်းဆိုတာဒီ23ရက်အတွင်းပြောနေတာ။ဒီလ23ရက်အတွင်းပြောတာနော်။အဲ့တော့တမတ်ရက်အတွင်းမှာစုခွာခြင်းမပြုလို့ရှိရင်
สี่อย่างยี่ตัวมันพิจารณาเจ้าเอ็ดได้เปลี่ยนทำมาไหมเนาะตัวเปลี่ยนทำอะไรดีดีในเซตินเซนเนนเซตโตทีนี้ยาวเปลี่ยนทำไหนอาจารย์ศาสตราจารย์อารมณ์ตรีวิริยาสิจาวะสี่อย่างเนี่ยตัวกูสกัดเปลี่ยนไม่สูเลยสกัดเปลี่ยนทำละสี่อย่างสูเกลือว่าอารมณ์สูเก่าอารมณ์เปลี่ยนสิบวิวาบีตัวเปล่าเลย เป้าหมายเนี่ยจะอุยากว่าจะไม่ใช่กองสิทธิ์เด็กกับวิญญาณประมาณสี่เนี่ยชิงตัวมาเป้ปีดวันปีสิบเนี่ยพงศ์นิจจังสิบปีสิบเนี่ยว่าพิสิทธิ์ด้วยหรือตียาวะเลยภาคการมาเสียอาณาเขตเชื่อมโยงที่จะต้องไปมาดารีอินดานะพิจารณาขยามุชินลาบีแต่จันรุต้องไปมาเชื่อสิ่งนี้เอาไม่เข้าวะเลยเปล่ามาจะไม่ใช่กองสิทธิ์เด็กเนี่ยอาดีจะตีเยอะด้วยมาตั้งบนหน้าจีนพิบิโรมาจะไม่ใช่กองสิทธิ์ประกาศเสียตาคนอุติโสเนลุตียาวะเลย นั่นทุกจิ้มอยู่มาตายอย่างลงในเนี่ยถ้าเสียอาณาเขตสั่งยีสนาบ้าจู่จู่เช่นนี้เอาเมียเก็บไว้ยารมอยู่อเมะไงอ่ะไงอ่ะงาตัวเนี่ยตัวเนี่ยลิ้นงาตะกูตรงเนี่ยใต้ใครเดือดหายเลยถ้าจันรู้ด่าลุงมุกคนยังประมาทได้แก่ไว้เราจะไม่ใช่กองสิ่งชิมมงเนี่ยวะเนาะดิสเนติยาตะพีบีตะพีบีเนี่ยจันรู้เมียนตะลาบีสุดเลยจะเอาไปเอาจะมาเลยอ่ะใช่ยังกินนี่สั่งจามาเนาะถ้าวายสุปลายจิวามาตะสุดนั่นแหละจะไม่ใช่กองสิ่งเสร็จเนี่ย กินปูวังตะเพื่อที่จะมาตายเพื่อเปลี่ยนทันตุลนับพัดที่ขายมูลเลยชีไนเนลุตาจันโอติอาไว้จะมาเสียอาณาเขตเสด็จกุศลเจนุยาบ้าตัวตัวเสด็จเจ้าชีเดสนาบ้ามุดไปเดียวมีมาเลยจะมาเสียอาณาเขตเสด็จเจนุยาบ้าตัวตัวเสด็จเจ้าลิเท้าเช้าสุดลุเอามีปีโรมาพากันที่ดามาสโลชินเลยจะมาเสียกองสิบุตัวไปมาเดเรื่องนั้นเพียแค่ยามุชินลาบีสนาบ้ามุดไปเดียวที่นี่ปีโรจินสิสินีเอามีเกวาร์เลย ถ้าเว้ามาปีดูชาวอุโกพันสิบปีเรามายังงบตากิดามาแต่จะด้วยมาโดนระบาดวันนี้เลยบ่เนาะพอนี้ระบาดกูที่จะมาเสกองสิสิตะกัดแต่งงานชุดเสื้อเรามาพันสิรารีปีโรเดลุเลยถ้าจันรุติยาไว้สามเดือนอยู่เนี่ยมาที่จะมาเสกองสิสิตะตัวกูเสวยปีนี้ดูอัตตะขยันเลยรุติยาปีเรามาที่เป็นยี่สิบเอ็ดชั้นจิวารีกูจะมาเสกองสิสิตามยามมิชูนีมาเลยนั่นประมาณมุกัดเว้ยยามา แต่จีเวอปูนอูเจ้าแม่ตัดเช็คแค่ไหนรู้เลยตียาวไปแล้วอาจารย์มาสิ่งสิ่งเดียวกันแต่จีอาร์มาจีอาร์ตัวมันดีรู้ตัวมันรู้ด้านสันนิษฐานกูไม่เชื่อแต่แม่เชื่อไหมชวนอะไรกูมีชูไหมอารมณ์อยู่ในเนี่ยแต่สุดท้ายสุดตัวมันรู้ประการนี้ประมาณจุลนุ่มยาวเลยมันน่าดูอ่ะจันรู้อารมณ์ชาเรมาเคสากันเลยเป็นตัวพกการอ่ะ สักคำว่าป่าวเฉลี่ยอุติสงเนี่ยแต่เรียนเพื่อไปสังเอาว่าเราเล่นชาบีเนี่ยแค่นั้นรู้เล่นชาอภัยกันเลยมาคุยได้เจนเนี่ยมีเยสกันเต็มไปหมดฟิลมาตาสโลชินลุงมุกคนยังประมาณเจ้าหน้าที่เอพิล่าสักคนเนี่ยนี่มาคุยได้ที่เรื่องนี้เจนเนี่ยมีเยสกันอุปดีเอฟริกาซีเนนไต้แค่นี้เลยเชิงตัวมาเวสักคำว่าเอาโจเซงเอาป่าวเฉลี่ย อุติสงเก็บรวมมา เหตุผลของสังเอาเล่นชาอย่างเข้มงวดหรือตียาวอะไรในทวีการนั้นประมาณแต่เพื่อพิจารณาสิ่งสิ่งต่างๆคุณเอาทำมาเนี่ยที่ส่งเงินหรือเลี้ยงตียาวอะไรตอนต่อมีเสตมาโกนี่มาเกลี่ยนี่เลยเสตานาอูโกกีแอนอันนี้ก็ไม่ใช่ประมาณตอนนั้นเลยยาชิเกลือเลี้ยงตียาวอะไรการก่อสิ่งยากกว่าที่มาเกลี่ยนี่เลยเยกาโกวันที่เอลกับพิกัดได้กับประมาณเชื่อมือเปล่าเลี้ยวตีดลูกชาวอูกาได้เป็นทางประมาณเยกาหมองปีตัวหรือตียาวอะไรคุณผู้ชม ยูเครนยี่จอมยี่มาจะไม่ใช่กองสิบกูแบบยังจีแท้เจ็ดดีแล้วเนี่ยเตยอยู่เนาะเออลืมอยู่เราพิจารณาเมื่อสักครู่นี้ที่อาณาเขตนี้เจ็ดดีเจ็ดดีตุ๊กพีพีตุ๊กพีพีเนี่ยเตเต้กูก็เลยมีลาบีจีนี่ว่าตุ๊กพีพีเนี่ยเป็นลูกก็มีรีเนี่ยเพื่อตัวมันเลยสวัสดิ์จันทร์เราเศร้าจีเลยอะเนาะเอาไปละเสียอาณาเขตชิมูลีอาต้องเส้นคนยิ่งยาวก็เลยมีไปมาตุ๊กพีเจ้าจีเดสนาบยามุดไปดีเอามีมาเลย ชูมาเลเซียนาเชนชิมูซามินาพยามุดไปเดียวมีนั่นรู้เป้าหมายเนี่ยบริจูยากุอาจจะไม่ใช่กองสิสเตนเนี่ยพิสูจน์ที่ดีกว่ามีวิชาวารีเอ็นจีชอบใส่จอมมีลองไปจ้าวไอ้รอมีชูแค่เนี่ยชาวตุยาดานี่เป็นเราดีเซียนาจีจามเลยอาจจะต้องดีพิสูจน์ที่ดีที่รู้ตัดตัดจีมามาบุ้งเราเทนิสโลเชนลุมุกุยามบอมาดาลาเราไปจีเป็นเราดีโอเชนิโอจันรู้จีเล็บอะพิสูจน์ที่โนเอ็นนี่นะคาร์ลวินเบียนวาร์เราเบียมาเว ตุ้มยาไอ้นี่กูมิชูตุ้มยาชูตุ้มยาเนี่ยชัวร์เลยกูมิชูอันไหนจะสีนี่ลงเทเลดีพิสูจน์ที่ดีกว่าแต่ตาจีมามาบุ้งเนาะจะมาสิ่งสิ่งกูโอ้มีโควิดออกมาชัวร์เลยกูมิชูเลยก่อนนี่ชัวร์เลยกูพิสูจน์เลยก่อนนี่
นุลุมาบ่บูฮอบบี้ล่ะนุลุมาบ่บูเนาะอะลุมาบ่บูมินูกาวนี่อารมณ์อธิคันมาဖြစ်တယ်เนาะบ่ဖြစ်လို့လဲဆိုတော့มินูရဲ့ส่งဖြတ်ချက်နဲ့ယက်တိချက်တွေကလူသားစာမှုမရှိဘူးมินูပါကိုပိုင်အုံတော့မရှိတော့มินูမှာမီးရှို့လိုက်ရမှာအဲ့မီးရှို့မီးရှို့တတ်တဲ့စိတ်ဓာတ်ရှိနေတဲ့သူတွေကနိုင်ငံအုပ်ချုပ်လို့မရဘူးလीနော်မီးရှို့တတ်တဲ့စိတ်ဓာတ်ရှိတဲ့သူတွေကနိုင်ငံအုပ်ချုပ်လို့ရလားမရဘူးမီးမီးရှို့မယ်အသက်ကြီးတဲ့သူတွေကိုတတ်မယ်ဖုန်ကြီးတွေကိုစော်ကားမယ်အဲ့လိုမျိုးအုံတော့တွေကနိုင်ငံအုပ်ချုပ်လို့မရဘူးလीနော်အဲ့ဒါကိုစဉ်းစားအဲ့တော့မီးရှို့တဲ့အုံတော့တွေအတွေးခေါ်တွေနဲ့မင်းတို့နိုင်ငံအုပ်ချုပ်ဖို့အတွက်ကမဖြစ်နိုင်ဘူးနိုင်ငံအုပ်ချုပ်တယ်ဆိုတာနိုင်ငံကိုတိဆောက်တတ်မှအုပ်ချုပ်တာနိုင်ငံကိုတိဆောက်တတ်ရတယ်နိုင်ငံကိုပြုပြင်မှုမှန်တတ်ရတယ်နိုင်ငံရေးစီးပွားရေးလူမှုရေးပညာရေးကဘာနဲ့အဆင့်တန်းမိအောင်ဆွဲတင်တတ်ရတယ်အဲ့ဒါကနိုင်ငံအုပ်ချုပ်ရေးစစ်မင်းတို့အကြမ်းမဆက်ကောင်စီကအုပ်ချုပ်နေတာမဟုတ်ဖျက်ဆီးနေတာရွာတွေလိုက်ဖျက်ဆီးနေတာအဲ့ရွာတွေဖျက်ဆီးတာအဲ့ဒါအုပ်ချုပ်တာမဟုတ်လေမင်းတို့လုပ်ပုံနဲ့မင်းတို့ရဲ့ယက်တိချက်တွေကမှားနေတယ်ကြားလားအဲ့တော့တကယ်တတ်သိရှိရဆိုလို့ရှိရင်မြန်မာနိုင်ငံကိုကဘာနဲ့ရင်မောင်းတန်းနိုင်အောင်မင်းတို့အုပ်ချုပ်တတ်သလားကဘာကြီးနဲ့ရင်မောင်းတန်းနိုင်အောင်အုပ်ချုပ်တတ်သလားမင်းတို့ရဲ့အုပ်ချုပ်ပုံအုပ်ချုပ်နေကြောင်မြန်မာအာကစားကဘာကိုမလွန်ဘူးမင်းတို့ရဲ့အုပ်ချုပ်ပုံအုပ်ချုပ်နေရမြန်မာအာကစားဗိချီးပဲရောက်မြန်မာအာကစားဗိချီးပဲရောက်မှာကြားလားနော်အဲ့မင်းတို့ဒီလိုမျိုးအကျင့်ကောင်းနေနဲ့ဒီလိုမျိုးအမှုအကျင့်နေနဲ့ဆက်သွားနေတူရတော့မြန်မာအာကစားကဘာကြီးကိုလွန်မှုတော့ဆိုတာတတ်တတ်လုံးမဖြစ်နိုင်တော့အရင်တော့လည်းနောက်ကျခဲ့တယ်အခုဆိုလို့ရှင်ပို့ပြီးနောက်ကျမှာဘာပြောလဲလားမင်းတို့ကအုပ်ချုပ်တာမဟုတ်ဖြက်စီးတာနော်ဖြက်စီးတာစစ်ကောင်စီကစီအလုံးအလောက်ရှိတယ်ဆိုပြီးတော့မှသူတို့ဒီဘက်ကထုတ်ပြန်တော်ညာလဲပဲပြည်သူတွေကဒုတိယနေ့မှာစီတိုးကျိတ်ဝင်နေရတာတွေတွေ့နေရပါတယ်နက်နက်လေးနာရီနေစတင်ပြီးတော့မှစီစာကြီးမှာတန်းစီနေရတာတွေစစ်ကောင်စီဝန်ထမ်းကျုပ်ဘုကတွေစီလျှော့ချခံရတယ်လို့လဲဒါကျွန်တော်တို့သိရပါတယ်ပလဲမြို့နယ်တရင်ရွာကိုအကြမ်းမဲ့စစ်ကောင်စီဘကဝင်ရောက်ဆင်းနင်းပြီးတော့မှပြည်သူတို့ကိုဖမ်းဆီးတပ်ဖြတ်တယ်လို့ပြည်သူပိုင်အိမ်တွေကိုစစ်တပ်ကမီးရှို့ဖျက်ဆီးပွဲမှာနေအိမ်90နဲ့လုံးမီးလောင်ကျခဲ့ပါတယ်။မကွေးစခိုင်းနဲ့ကရင်ပြည်နယ်တို့မှာအကြမ်းမဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေကမိုင်းဆွဲပစ်ကတ်တိုက်ခိုက်ခံရနေတယ်လို့မြို့နယ်ရဲမှုတအူးနဲ့အတူစစ်ဗိုလ်တအူးပါဝင်စစ်သားရဲနဲ့ပြူစော်တီ35ဦးထိတေဆုံးပါတယ်ခင်ဗျာ။မြန်မာနိုင်ငံတော်ဝမ်းမှာအကြမ်းစစ်ကောင်စီတွေဟာဆိုလို့ရှိရင်40မှ60ဆိုတဲ့ပေနှုံးထက်ကိုမြင့်လာပြီးတော့မှလူဦးရေအယောက်100နီးဝန်းကျင်လောက်မှာပြန်ပြီးတော့မှတည်ဆုံးလာတာကိုတွေ့ရပါတယ်။အဲ့တော့ဒါတနိုင်ငံလုံးနဲ့ပတ်သက်တဲ့သတင်းတွေပေါ့ဗျာ။တနိုင်ငံလုံးနဲ့ပတ်သက်တဲ့သတင်းတွေ။အဲ့တော့မြန်မာနိုင်ငံရေးအကြောင်းပြောမယ်ဆိုလို့ရှိရင်တော့တနိုင်ငံလုံးအခြေအနေကိုကြည့်ရမယ်။အကြမ်းစစ်ကောင်စီရဲ့အခြေအနေကိုကြည့်ရမယ်။ပြည်သူလူထုဘက်ကအခြေအနေကိုကြည့်ရမယ်။အဲဦးကြီးရဲ့အခြေအနေကိုကြည့်ရမယ်။အားလုံးလူကသတင်းတွေရဲ့အားလုံးရဲ့အခြေအနေတွေကိုကြည့်ရမယ်။အဲ့ဒါတွေအားလုံးကြည့်ပြီးတော့မှပဲကျွန်တော်စကားပြောလို့ရပါလေ။နော်ကို့ရဲ့အတွေ့အုံနောက်တွေထဲကပေါ်လာတဲ့ဟာတွေကိုတွားပြီးပြောလို့မရ။ညီပြင်းမှာဘာတွေဖြစ်နေတယ်။ညီပြင်းမှာဖြစ်ပျက်နေတဲ့အရာတွေကိုကျွန်တော်ကကြည့်ရမှာပြောရမှာလေ။နော်အဲ့တော့ညီပြင်းမှာကြည့်ပြီးတော့မှခင်ဗျားတို့အကြမ်းမဆက်ကောင်စီဘက်ကအခြေအနေကဘယ်လိုရှိတယ်လဲ။နော်ပြည်သူလူထုဘက်ကဘယ်လိုရှိတယ်လဲ။နော်အဲ့ဒါတွေကျွန်တော်တို့ကရှင်းကြည့်လေ။ရှင်းကြည့်။အဲ့လိုမျိုးမရှင်းတတ်လို့ရှင်တော့ခင်ဗျားတို့အကြမ်းမဆက်ကောင်စီဘက်ကလူတွေကတိုက်ပွဲတိုင်းလုံးဝခင်ဗျားတို့အောင်ဖို့မစင်စားနဲ့တိုက်ပွဲတိုင်းခင်ဗျားတို့ရှုံးပါနော်ကိုတော်မှမစင်စားတတ်တဲ့ပုံပေါ်တွေကတိုက်ပွဲတော့တိုက်တယ်ဆိုတာအင်မတန်ညံ့တယ်ကိုတော်မှကိုပိုင်ဆုံးဖြတ်ချက်မရှိတဲ့ဘဝမျိုးကိုတော်မှကိုပိုင်ဆုံးဖြတ်ချက်ကိုပိုင်အတွေးခေါ်ကိုပိုင်အတိတ်တရားကိုပိုင်လူသားဆန်မှုစိတ်မရှိတဲ့ကောင်တွေကစစ်သွားတိုက်ဖို့ဆိုတာခင်ဗျားတို့ရှုံးဖို့ပဲရှိရလေနော်ရှုံးဖို့ပဲရှိထိုက်ဆိုတိုက်လိုက်တာပဲဒါမှမဟုတ်ဒီတပ်ပွဲကတရားသလားမတရားဘူးလားငါတို့လူသားဆန်တာမဆန်ဘူးလားအဲ့ဒါစဉ်းစားတော့အတွေးခေါ်မြန်မာနိုင်ငံအုံနောက်တဲ့မစဉ်းစားနဲ့ကဘာကြီးနဲ့ရှင်ပြီးစဉ်းစားကြားလားထမင်းစားတာကဘာကြီးနဲ့ရှင်ပြီးတော့စဉ်းစားမင်းတို့အကြမ်းစစ်ကောင်စီဘက်ကပညာတွေကဘုဒ္ဓအင်မတန်နေတယ်ဘုဒ္ဓနေတယ်တော့မိုင်းရဲဆန်မှုကတော့အကောက်ပါတယ်မိုင်းဝဲဆန်ဆိုတော့အကောင်းနေဆိုတာမင်းတို့မိုင်းဝဲဘလူဆန်ရမလဲဆိုတာမင်းတို့အကောင်းနေဒါပေမဲ့မင်းတို့ပညာနေတယ်ပညာနေတယ်နော်အဲ့တော့ဟိုမဆဲပဲနဲ့ငါလို့မဆဲပဲနဲ့ပေါ့နော်မင်းတို့နိုင်ငံရေးအကြောင်းကိုပြပြလေးလေးလေးရှင်းပြီးသုံးသပ်တတ်တဲ့ပညာရဖို့အတွက်မင်းတို့နောက်ဘဝတိုင်အောင်ကြိုးစားမရစေရအောင်ကြားလားမင်းတို့အကြမ်းဆက်ကောင်စီအဖွဲ့တွေကိုပြောပြအဲငါတို့လို့ပေါ့နော်ဒ
ครับผมจะบอกว่าเราปีดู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 บ่ป้าเสร็จแล้วมาบ่ป้าเสร็จแล้วมาบ่ไปเนี่ยมินุอาจารย์มาเสกองสิริประกาศเชนี่ดูบ่ปีอะไรบ่ปีอะไรสุดาเลยมินุเนี่ยบอกว่าเลยตัวกูเราสินสารเชนเจมีเราบ่ปีอะไรจ้าล่ะมินุรู้แก่ตัวองค์เราเลยเนี่ยชีมันลาสุบีเราอเมริกันบ่ปีอะไรมินุอาจารย์มาเสกองสิริประกาศเชนี่ถามอยู่เราเมนูเลยมินุอาจารย์มาเสกองสิริเอาไปดีกันเลยนี่ติมยามาไลฟ์กูมินุมีอะไร นี่ติมยามาเป็นเช่นไรด้วยมั้ยฟ้าเจ้าเนี่ยสุดหรอเหนียวรีกะเหนียวมาอยู่มีแต่ยามมาเปลี่ยวเรื่องหาเองอ่ะเปลี่ยวเรื่องลีเหนียวเปลี่ยวเราไงเนี่ยติมยามาไล่กูเมนูอาจารย์มาเสกองสิบประการลุเรียนล้านนัดห้องเลยลีเนาะล้านนัดห้องเนี่ยเหนียวรียมีแต่ยามมาเปลี่ยวเรื่องหาเองเหนียวมาแต่ยามมาเปลี่ยวเรื่องหาเองนี่ติมยามาเปลี่ยวเรื่องข้าเจ้ารอนี่ติมยามาตัวนัดห้องมาเมนูอ่ะเนี่ยสิบเป็นน้ำฝนพี่เด็กส่วนเมนูเลตีเราเหนียวร
native မြန်မာကမြန်မာနိုင်ငံတနိုင်ငံလုံးနဲ့ပတ်သက်ပြီးသတင်းတွေစုံလို့မင်းတို့လာကြည့်တယ်။ဘူတူဒါစုံနေအာဆီယံရေးလဲပါတယ်။နောက်ပါမှာကမ္ဘာရေးလဲပါလို့မင်းတို့အကြမ်းမဆစ်ကောင်စီအဖွဲ့ရလူတွေအားလုံးငားရဲ့ဒီတဲ့အထက်မှာလာပြီးတော့ကြည်ကြတာ။ပြီးလို့ပြီးတော့မင်းတို့တွေကအရှက်ပြေလေးဆဲပြီးပြန်ထွက်သွားကြတယ်။အဲ့တော့ဝန်ခံပါ။မင်းတို့ကိုမင်းတို့အရေးချင်းမရှိဘူး။နော်။အော်အရေးချင်းမင်းတို့မရှိဘူး။အရေးချင်းမရှိလို့ငားရဲ့ live ထဲမှာလာပြီးတော့မှဝင်နှားထောင်ပြီးတော့မှမင်းတို့တွေဒီလာဦးနေကြတာမင်းတို့အကြမ်းဆက်ကောင်စီအဖွဲ့ကိုပြောတာပါနော်အဲ့ဒါကြောင့်โอเคနော်သဘောပေါက်တယ်အဲ့တော့မင်းတို့ခိုးလာနှားထောင်လာရေခိုးနှားထောင်တယ်နော်โอเคအဲ့တော့လာရအောင်နဲ့ငပေါ်ကြီးကြီးတဲ့ငပေါ်ကြီးဆိုလို့ရှိရင်ဘာဖြစ်လို့မင်းငါရဲ့ live ကိုလာခိုးနှားထောင်ရတာလဲအဲ့တော့နေတိမြန်မာ live ကိုဘာဖြစ်လို့လာခိုးနှားထောင်ရတာလဲနော်မြောက်ရီသွားကြည့်လေညမတန်သွားကြည့်လေဘာဖြစ်လို့ငါ့ရဲ့ live ကိုခိုးနှားနှာထောင်တာငါမင်းရဲ့ page မှာလွှင့်နေတာမဟုတ်ဘူးမင်းရဲ့ account မှာငါလွှင့်နေတာမဟုတ်ဘူးလေအဲ့တော့မြောက်ရီတို့ညမတန်တို့မင်းသွားကြည့်လေဘာဖြစ်လို့ငပိုးကြီးရဲ့ live ကိုမင်းလာကြည့်ရလဲဘာဖြစ်လို့ငါ့ကို live တော့မှကြည့်ရတာလဲမင်းငါ့ရဲ့ငါ့ကိုဘာဖြစ်လို့မင်းကဘာဖြစ်လို့ comment တွေလာရေးရတာလဲမင်းမရှက်ဘူးလားလူပေါင်း2400လောက်ဝင်ကြည့်နေတဲ့live တကူမှာမင်းလာပြီးတော့မှငါ့ကိုလာရန်ရှာနေတာမင်းအုံနောက်ရှိတယ်မင်းအုံနောက်ရှိလားလူပေါင်း2400ကျားထဲမှာမင်းလာပြီးငါ့ကိုပြဿနာလာရှာနေတာကြားလားမင်းနဲ့ပဲစကားပြောလိုက်မယ်မင်းငပိုးကြီးဆိုတာမင်းတယောက်တည်းပဲလာပြောတာလေကျန်တဲ့သူတွေပြောလားကဲကျန်တဲ့သူတွေပြောလားမပြောဘူးကြားလားကျန်တဲ့သူတွေမပြောဘူးမင်းတယောက်တည်းလာတော့တာအဲ့တော့မဲစနစ်နဲ့ပဲသွားလိုက်online message နဲ့ပဲတွားလိုက်ဟုတ်ပြီလားအဲ့တော့ဘသူကအုံနောက်မပြည့်ကြက်မပြည့်ရလဲမင်းမဲ comment လာမှန်တဲ့ကောင်တွေပဲကြက်မပြည့်မင်းမမြင်ဘူးလား view မသိဘူးလား view မကြည့်ဘူးလားเนาะမင်းတို့ဘက်ကကောင်တွေအားလုံးအရေးချင်းရှိလို့ရှင် like တွားလွှင့်လိုက်စကားပြောငါလိုမျိုး view ရှိအောင်ကြိုးစားမင်းတို့မရှိသေးရငါလိုမျိုး view ရှိအောင်ငါလိုမျိုးပရိသတ်ရှိအောင်မင်းတို့ကြိုးစားကြာလားငါလိုမျိုးပြိတ္တလည်းမရှိငါလိုမျိုးလည်း view လည်းမရှိပဲねငါ့ကိုလာပြီးတော့มาအောက်มาငပိုးကြီးတို့ဘာလို့မရှက်ဘူးလားလို့လာပြောねမင်းကိုယ်တိုင်မင်းပြောလိုက်ငါလိုမျိုးနေတဲ့မြန်မာလိုမျိုးငါအရေးချင်းရှိပြီလားအရေးချင်းရှိပြီလားဆိုတော့မင်းကိုမင်းပြန်ပြီးတော့မေးကြည့်လိုက်မင်းတို့ကိုယ်တော်မှာမင်းတို့အရေးချင်းမရှိတာကွာငါလိုက်အောက်มาလာပြီးတော့မင်းလာပြီးတော့ကလန်ကဆန်လာလုံနေမင်းမရှက်ဘူးလားဟင်เนาะအဲ့တော့မင်းတို့တွေကဘာလဲဆိုလို့ရှင်အဖြတ်သမားတွေမြေပြင်မှာလည်းအဖြတ်မြေပြင်မှာဆိုလို့ရှင်လည်းဘယ်ရောက်မီးရှို့ရမလဲဘယ်ကျွေးရောက်မီးရှို့ရအဖြတ်သမားတွေအွန်လိုင်းမှာလည်းမင်းတို့အဖြတ်သမားတွေမင်းတို့အဖြတ်သမားတွေပဲမင်းတို့ဘယ်နေရာမှာလူရမလို့စိတ်ချနော်ဘယ်နေရာမှာမင်းတို့လူစင်းမသွင်းဘူးအဲ့ဒါအောက်လုံးနေနဲ့လာတိုက်မယ်အောက်လုံးနေနဲ့လာဆဲမယ်အောက်လုံးနေနဲ့ပဲလာပြီးတော့မှတိုက်ခိုက်မယ်အဲအဲ့ဒါမျိုးလေးတွေပေါ့ဒါတွေကဘာလဲဆိုလို့ရှင်ဒါသူတို့ဘက်ကလူကြီးတွေကမတင်ပြီးသားဘောသူတို့အတိုင်းဝိုင်းတွေကမတင်ပြီးသားဘူးသူတို့အတိုင်းဝိုင်းတွေဘက်ကလည်းမြန်မာနိုင်ငံရေးအကြောင်းနဲ့ပတ်သက်ပြီးတမတ်တမတ်သုံးသက်တက်ဖို့နောက်မြန်မာပြည်သူလူထုကိုတံမှုထားဖို့တိုင်းသူတိုင်းသားတွေနဲ့ပတ်သက်ပြီးတံမှုထားဖို့ဒီအကြောင်းတရားတွေသူတို့ဘာမှမမတင်ပြီးသားအမှန်တရားလည်းပြောပြတယ်မတင်ပြီးသားတဲ့အတွက်ကြောင့်မလို့သူတို့တွေကဒီအတိုင်းပဲဖြစ်နေကြတာဒါအရှင်းဆုံးပဲပြောပြတယ်နော်အဲ့တော့သူတို့ဘက်ကဘာမှမတင်ပြီးသားဘူးအတိတ်တရားလည်းမရှိ
မရှိပြီးတဲ့ခါကျတော့ကျွန်တော်တို့ဘက်ကတော့အများကြီးတော့ပြောပြတယ်ဒါပေမဲ့သူတို့ဘက်ကအဲဒီအချက်လက်တွေကိုကြည့်ကြည့်အောင်ပြည်သူလူထုလုံးဝချင်းတည်နိုင်တယ်ဒီလားဘာလို့ပြည်သူလူထုရဲ့အုံနောက်ညံကိုဒီကောင်တွေမမြင်ဘူးပြည်သူလူထုရဲ့အုံနောက်အတွေးခေါ်သူတို့မမြင်ဘူးပြည်သူလူထုရဲ့အုံနောက် IG ကိုသူတို့မမြင်ဘူးဘာလို့ဒီ live မှာကြီးလိုက်တာနဲ့သဘောပေါက်တယ်သူတို့ရဲ့အုံနောက်အတွေးခေါ်တွေကအောက်တန်းကျအောက်တန်းဆန်သူတို့တွေးလိုက်တဲ့ဟာတွေကအဆင်မမြင်ဘူးသူတို့တွေးပြီးတော့မှတွေးခေါ်ပြီး comment မန်းတဲ့ဟာတွေကတဖက်လူကိုလည်းပညာမပေးဘူးပေါ့နော်တဖက်လူကိုလည်းဘူးတုတ္တလည်းမဖြစ်စေတဲ့ခါကျတော့အိုင်ဒီယာလည်းသူတို့မှမရှိဘူးအဲကြောင့်သူတို့ကမုတ်ချတိုက်ပွဲတိုက်တိုင်သူတို့ရှုံးမှာမပူနဲ့ဘာလို့ဆိုတော့သူတို့လာပြီး comment မန်းတဲ့ဟာတွေကသူတို့အခြေအနေအမှန်ကြီးလာပြောတာသူတို့ဒီဒီလိုအဆင်ပဲရှိပါတယ်သူတို့ဒီလိုအတွေးခေါ်ပဲရှိပါတယ်သူတို့တွေဒီလိုအဆင်တန်းစားရရဖြစ်ပါတယ်ဆိုတော့သူတို့လာပြောတာသူတို့အခြေအနေမှန်ကိုလာပြောပြတယ်အတူတူပဲအတူတူပဲဆိုတဲ့ခါကျတော့ဒီလိုပုံစံဒီလိုအတွေးခေါ်ဒီလိုအဆင့်နေနဲ့ရှည်ရန်သွားလဲသူတို့ရှုံးပါမယ်လေ။နော်အခုတော့ရှုံးနေတာပဲ။ဒါပဲရှုံးနေတာပဲသူတို့ဆက်ပြီးတော့မှရှုံးနေတာပဲဆိုတော့ရှေ့လျှောက်ကသူတို့ကကြဆုံးဖို့ပဲရှိတယ်။ညှော်လင့်မနေနဲ့။နော်။အဲ့တော့အများကြီးသူတို့တွေဒီရှုံးနေဖို့ပဲရှိတယ်။နော်ဒီ20 21 22 23အများကြီးသူတို့ကြဆုံးမယ်။ဒီညမှာကိုသူတို့အများကြီးတည်ဖို့ရှိတယ်။ဒီညမှာတို့အများကြီးတေးဖို့ရှိသေးတယ်။ဒီညမှာတေးလို့ရှင်လေချက်ချင်း live ပြောပြမယ်။ဘယ်နေရာမှာတေးတယ်ဘလို့တေးတယ်ဆိုတော့တို့ချက်ချင်းတေးလိုက်။ကြားလား။အများကြီးတို့တေးမှာတေးအောင်မှာကြဆော့အောင်မှာဘာဖြစ်လဲ။အုံတော့မရှိ။အုံတော့မရှိပဲနဲ့အတွေးကောမရှိပဲနဲ့ရှည်တန်းလာတယ်။အတွေးကောမရှိပဲနဲ့မြန်မာနိုင်ငံကိုဖျက်ဆီးတယ်။အတွေးကောမရှိပဲနဲ့ရန်တမန်တန်ရှင်တန်တဲ့အဖွဲ့တွေနော်။အဲ့တော့သူတို့အများကြီးကြဆုံးဖို့ပဲရှိပါတယ်ဆိုတဲ့အကြောင်းပြောရင်းနဲ့ဒီနေ့ည live ကိုဒီမှာရန်နာပါမယ်အားလုံးကျေးဇူးတင်ပါတယ်